အလုံးမင်္ဂလာပါရှင်။ Bamiko Studio နေပြီးတော့ကြည့်ဆိုပါရစေ။ဒီနေ့မေရူ Channel အနေနဲ့တက်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူမင်းမြတ်သူရာရေးသားထားတဲ့ Sublimate အောင်နဲ့တက်တော်တီပုံမြင်ဆွဲဇာတ်လမ်းလေးကိုတက်ဆက်ပေးမှာဖြစ်ပါရစေ။ဒီနေ့အင်းစိတ်ဆရာဒီမှာစိုးတော့မင်းကြီးရဲ့စူပူကျိမောင်းအောင်မခံလို့ရာကြောင့် Sublimate အောင်နေထိုင်ရာအတော်ကလည်းကြောင်မြောင်းအိမ်ကိုမောင်းမြို့ထွက်လာခဲ့ကြတယ်။ကြောင်မြောင်းနဲ့အိမ်ရောက်တဲ့အခါမှာ Sublimate အောင်မတွေ့ရပဲတကားချမှာစာရွက်ကိုပဲတွေ့တော့ဖတ်ကြည့်လိုက်လေရာသင်ငန်းကျောင်းကဘဘာကြီးရဲ့ချင်မှာယောဂလေးကျင့်နေရပြုလိုက်ခဲ့ကြပြီးတော့အိမ်လိုနဲ့ Sublimate အောင်ယောဂလေးကျင့်နေဆိုတော့သင်ငန်းကျောင်းချင်ကိုလိုက်ခဲ့ရတယ်သင်ငန်းကျောင်းဘက်ရှိကလာအဖိုးကြီးဘဘာကြီးရဲ့တရက်ချင်ကိုရောက်လာတယ်တရက်ချင်ကျေဝွန်ပြီးတော့အေးအာဝါသာကောင်းလာတယ်တရက်ချန်နဲ့ကောက်မောင်းမြို့ဝင်လာခဲ့ရာခြံရက်တနေရာမှာရှိရဲ့ရေကန်အောင်ရောက်ရှိခဲ့လေရဲ့ရေကန်ထဲမှာကြပြူကြနေပန်းတွေပေါက်ရောက်နေလေရဲ့ရေကန်အဆက်မှာဆပ်လင်းမင်းအောင်ဟာယောဂလေးကျင့်နေလေရဲ့ကံရီပြုံမျက်နှာမူပြီးလက်အုပ်ချပြီးညချို့အစွမ်းကုန်မျက်နှာနဲ့လောင်းမြင်ထားလေရာအလွန်ခက်ခဲကိုဟန်အနေထားဖြစ်ကြောင်းတွေ့လာရတယ်ဆပ်လင်းမင်းအောင်ဟာယောဂလေးကျင့်ခဲ့နေပြီလို့ပြည့်အခါမှာဝိစားလေးပြီးတော့လိုက်ပါလာတယ်ယောဂဆိုတဲ့စကားအတိတ်ပဲကစီလုံးချင်းယူနီယံဖြစ်တယ်။ယောဂကျင့်တယ်ဆိုတာခန္ဓာကိုယ်ရဲ့အသက်ရှူမှုရဲ့စိတ်ရဲ့ဖြစ်စဉ်ရဲ့ဆက်စပ်မှုရှိတာမူတည်ပြီးတော့ယောဂကျင့်စဉ်တွေဖြစ်ပေါ်လာတာ။အိန္ဒိယမှာယောဂကျင့်စဉ်တွေပေါ်ပေါက်ခဲ့တာဖျားမပွင့်မီကတည်းကယောဂကျင့်စဉ်ကသီလတမာတွေတရားတွေအခြေခံပြီးတော့စံအစစ်ရှစ်စင်အထိပေါင်းမြောက်နိုင်ခဲ့တယ်။ဒါပေမဲ့ဒီစံတရားတွေကလူရဲ့အာယုံတိမှုနဲ့ပဲအတွင်းမှာရှိတဲ့အတွက်ဗုဒ္ဓဘုရားရှင်ကနဝမမြောက်အဆင့်ရှိရဲ့ဝိပဿနာဉာဏ်အဆင့်ထီဟာပေါင်းမြောက်အောင်မြင်ခဲ့တယ်။စောတော့ဥပ္ပဝါကိုမင်းအောင်လေးကျင့်နေရဲ့ကော့လန်ကားပြီးလေးကျင့်တဲ့ယောဂလေးကျင့်ကံတွေကဗုဒ္ဓဘုရားရှင်တွေကျင့်စဉ်တွေနဲ့ဆက်ဆက်နေရနော်။အံ့ဩစရာပဲ။ယနေ့ခေတ်ယောဂကျင့်စဉ်တွေကသီလတမာတွေလည်းအချိန်မခံတော့ဘူး။လူသားတွေရဲ့စိတ်တည်ငြိမ်အေးချမ်းပြီးတော့အသက်ရှင်ကျမ်းရိုးပဲအချိန်ခံတော့တာ။ယောဂကျင့်စဉ်တွေလေ့လာလိုက်စားတဲ့အခါမှာကိုယ်ခန္ဓာတစ်ခုလုံးပျော့ပြောင်ပြီးတော့ကျန်းမာကျန်းခိုင်မယ်။ဒီနေ့ခေတ်မှာစိုးရင်တော့ကကြောင့်တောင်တင်းတဲ့စက်တာတွေပြေလျော့သွားမယ်။ပြီးတော့ယောဂကျင့်စဉ်မှာပါတဲ့စနစ်ကြိုက်လေးရှူရှက်ခြင်းတွေကြောင့်ကိုယ်ခန္ဓာမှာရှိတဲ့အဆိတ်အထောက်တွေပြေပျောက်သွားနိုင်တယ်။အဲ့နောက်မှာတော့စုံတော့ကြော်ရင်မောင်းလာတဲ့ကားလေးကကန်တော်ကြီးဆောင်ရောက်လာတယ်။ကန်တော်ကြီးတနေရာရောက်တော့ရေစက်မှာလူတွေအုံနေရကြောင့်ဥပ္ပဝီကရေနစ်ပြီးထင်တယ်ရှည်သက်ရှိလူအုံနေတဲ့နေရာမှာရှည်နှစ်သိဆုံးပုံရတဲ့လူတယောက်ကိုမြင်လာရတယ်။အင်စပက်တော်ဥပောက်ဆာကိုလည်းမြင်လာရတယ်။ဥပောက်ဆာကဒီလူရဲ့နာမည်ကဥပောက်သူလို့ခေါ်တယ်။ဘဘိုးဘက်မှာစီစက်ဆက်သက်တွေပိုင်နေတထေးပေါ့ဗျာ။ခုတော့ကန်တော်ရဲ့မှာရှည်နှစ်ပြီးတော့ဆုံးရှာပြီ။ဥပောက်ဆာကတေသွေးအကြောင်းသိနေရပေါ့။ဟုတ်တယ်ကိုမင်းအာတေသူပျောက်ဆုံးသွားကြအောင်နှုံခဲ့တစ်ပတ်လောက်ကပဲပိုင်ချက်ဖွင့်လာရလေ။ဒီလိုရေနစ်ပြီးတည်တာမဟုတ်ဘူးအသက်ခံရတာပဲတေသူကလက်သေးလေးကိုပစက်နဲ့ကိုက်ထားတယ်လူရီယာစိတ်ညစ်တဲ့အခါမှာစဉ်းစားတဲ့အခါမှာလက်သေးကိုကိုက်လိရှိရယ်တေသူရဲ့လက်ဝဲဘက်လက်ငါးချောင်းစလုံးမှာလက်သေးကိုက်ရလေးတွေတွေ့လာရတယ်လက်ရဘက်လက်မှာတော့လက်သေးကိုက်ရလေးတွေမတွေ့ရဘူးတေသူကရေမုန်းတဲ့လက္ခဏာမရှိဘူးတေသူရဲ့ညာဘက်လက်ကောက်ဝင်မှာပုံးပက်ရလေးနည်းနည်းလေးပဲတွေ့ရတယ်တေသူကနှလုံးတွေ့ရပြီးတော့တေရပဲဖြစ်လိမ့်မယ်ခွေးစိပြီးအစုတ်ထဲကိုရေဝင်နေအောင်မတွေ့ရင်တော့ကြုံပြောတဲ့အတိုင်းမှန်နေပြီ။အဲ့တော့ဆရာဝန်စီကစေးဆောင်ရအောင်အမြဲဆုံးကြိုးစားပြီးတော့စေးဆောင်ရရင်ကျုပ်ကိုဆက်သွယ်လိုက်ပါ။နောက်တစ်နေ့ရောက်တဲ့အခါမှာ Play Inspector ဥပောက်စာမှုကင်းဆရာဝန်ရဲ့စေးစစ်ချက်ရတာကြောင့် Supplement အောက်စီရောက်လာပြီးတော့စေးဆောင်ကိုပြလိုက်တယ်။ကျုပ်ထင်တဲ့အတိုင်းပဲလူသက်မှုဆိုတာတေချာပါပြီ။တေသူနဲ့ပတ်သက်လို့ခမျက်သိတဲ့များပြောပါအောင်။တရဲသူနမယဥပထူရဲ့သူကဘကိုးဘက်မှာစိစက်ဆက်ဆက်နေပိုင်နဲ့တထေးလွန်ခဲ့တဲ့နေ့ကနှလုံးရောဂါအပြင်းထန်ရလို့ရင်ကုန်ဆေးရုံမှာပြရင်သူနာပြုတ်ဆရာမှာမမျက်နှွယ်နဲ့ရှင်းနေခဲ့တယ်။မမျက်နှွယ်က30ဝန်းကျင်လောက်ပဲရှိပြီးတော့ချုံမော်လာပါတယ်။ဥပထူကဆေးကုရင်မမျက်နှွယ်နဲ့ရင်းနှီးကျွမ်းဝင်ပြီးတော့ဘကိုးကိုမပြန်တော့ပဲမမျက်နှွယ်ကြောင်မြောင်းအိမ်မှာနေထိုင်ခဲ့တာ။သူနာပြုတ်ဆရာမှာဥပထူပြုစုနေဆိုပေမဲ့အများအမြင်မှာတော့တိတ်တိတ်ပုံညာနေလို့ပြောကြတယ်။လုံခဲ့တဲ့ဘက်လောက်ကမမျက်နှွယ်ကတောင်မွေခက်တဲ့ကိုရောက်လာပြီးတော့ဥပါထူလမ်းလျှောက်ထွက်ရနေပြန်မလာလို့လူပြောင်မှုနဲ့တိုင်သွားတာအဲအကြောင်းမမျက်နှွယ်အင်းကိုတောပြုတ်စစ်စစ်ကြည့်ခဲ့သေးတယ်အဲ့လိုစစ်စစ်ရင်ဥပါထူရဲ့စာကြည့်ခံကိုတော့ခတ်ထားတယ်အင်းနဲ့ကဥပါထူရဲ့အခန်းတကောက်ဖွင့်ကြည့်ခြင်းလို့
ကျောက်ကိုယ်တိုင်းတော့ပြင်ကလာကိုတွားခေါ်တာဥပဒေအစားကြီးကဖွင့်ကြည့်လိုက်တဲ့အခါမှာအခန်းထဲမှာလက်နှိပ်ဆက်တလုံးနဲ့ရှိုင်းလက်ဆဆောက်တွေ့လာရတယ်ဖက်ကြည့်လိုက်တော့ဥပဒေကမမြနိုင်အောင်ရွတ်အိမ်ဘွားဆင်သွားကြသူရဲ့ယောဂါလည်းမတက်တာလာကြအဲ့ဒါကြောင့်လူလောကကြီးမှနေရာဆိတ်ဆင်ရလာကြသူနဲ့တူလက်နှိပ်ဆက်ရပြီးစားတဲ့ဆောင်လေးပါသွားကြဒီဆောင်မမြနိုင်စေဦးတနေ့နေ့ရောရအောင
chào đào nguyên số rồi luôn nè. Mà nhỏ lên mẹ tuổi vì là thật đỏ mẹ lưu tìa ấy. Ủa bà thu nè tới đây một chân nè sửa rồi. Mà nhỏ nè là thật mẹ cây sao tìa. Tốt đó khán xa lại bộ mẹ. À chào lè tôi có được tất tìa lưu yu xa. Tôi chứ tôi dù yi lại đây sao chúc phát chân nè. Thu khắp lên inspector Ủa bà thu à. Tôi yếu sao thầy mà tì chán nhật thả rồi. Sao tôi yếu cổ bì lại đây. Nhưng mà lìm nhỏ nè. Tì sao phát nè chân mà. Cô yà ở đây nhỏ dòng nè bì. Mà mẹ nói cô yêu xây tình hàm nhất đạp gì nè, bíu dù yêu yạp bìa, chế dù tìm mà rè. Thầm mẹ cô yêu yêu gạo với tình á, mất tất tả lào. Lưu lọ gà mà, chắc chắn nè lưu mẹ rò bảo. Cô yêu lưu lưu mẹ hòa, mẹ mẹ nói nà mà xì yên. Chế khí lè mà nâu xa chì phía nè mà, à chà, cô yêu tình yà nè thoát tòa gây bà rè. Cô yêu mẹ chà mẹ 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 nói xì yô, nâu thật xa đà xào bù lại bà mẹ. Ari xa rò nâu xông yê xa bà. Cô yêu đoàn mẹ mẹ nói nào xe mẹ phía xe chân lộ. Thì lúc lẽ mẹ mẹ yêu lại ra bà. Cô yêu khuẩn lộ bà. Tế tụ ưu bà thuê sao phát bì yên hạ. Sẽ mẹ gạo phía mì lì rè. Tí sao phát chân nọ tụ cụ tất tì yê xoá tí chào bà bì bò. Ưu bà thuê lâm mẹ gà rò xe đi khá bì yò. Tô tông yên nè yà lù thê nè. Tế bì yò mẹ tí tạo. Ây đoàn mẹ bù bà nè bìa. Ấn xe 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 à lấy bà rồi cô à, u bà tuổi là mẹ phía cha, đi biểu bị bà vậy. Lúc đó là mẹ phía đã để tập bom nhiều bà, u bà thì bà, tụi này tới đây bảo phía này mấy mà, đi lên nhà cháu rồi mấy sửa, tụi biểu dù mấy lúc mà xí rồi số bây giờ, xây ăn nghề làm ấy, bây giờ sống xiên này thì phía tòa rồi làm ấy. Mẹ nhà nội ta nói gì à, tụi anh mà ta thà lúc anh nào biểu bà về mẹ, u bà thì rồi, cô ấy điều lúc ta nói xin xí bom ấy, tao mới cái cô, ta nên là khâu tông cầu là bây giờ, u bà tụi này bắt đầu để tới đây, thu mà thu mấy miếng xả ha. Ủa bảo xa khám nhạc mẹ mà nè bì. Ở đó cô cũng tì cháu chân xì mù mà hộp hồ. Bì bì yì nè tất khả nhạc ra. Ủa bảo thua xì mù mì hộ tì xông nằm bạp xì nạc mù lù. Xì xà mà xù thả ra bè. Tì yà khám châu lây à phán xì bà mè. Châu cụ xì mà mẹ mẹ nè yù lại bù bì bà. Ê nào xông đau châu trà xù à. Châu mẹ mẹ lọa công lạng ở thuật là lì đè. Gá bò xì mì hộ anh bà bà yà tì khả mà. Châu mô là bài mẹ mà tì yào thuật là lì. Bà kì xa xì lù bà lì xì. Hồi ấy xảy ra, anh xảy ra này xong trọng đi bà. Ủa bà đủ tế xong nàng bắt đầu, mẹ mẹ xảy ra xảy ra. Cô ấy tôi vẫn nếp bù xuyên ở thầy mà, anh bảo anh chàng lưu ra lấy. Chẳng màu xảy ra xảy ra, mẹ mẹ lưu trả. Bà lấy đủ ra lấy mẹ mẹ xảy ra mẹ mẹ. Bà lấy mẹ mẹ chàng chàng đi lưu lấy. Mù mẹ phía bù chú xa ra, bà lấy đủ ra đào mẹ mà. Ủa bà đủ tụ cụ tụ xấu xinh chân lưu, xí rất không trả đoàn m mà phía này là xe, cô ấy lùi yêu điều của bà thu hát tầm à lê, xe đủ lắm xì bảo. Xe đủ xì mẹ xì mẹ chà mì mà, tất tế bạc này mà bà. Ủa bà thuê nào xong y lại đề xa nà xong lâu, lần này xa yây thả lê, ấy lần này xa khổ châu chì chê nè. Mà mẹ nè anh ổ chì bì yô, ấy khán đất khán ổ khó xong lòa lê, thu ấy khán đất nìa mà, xa bòi đất lòng xì bì yô, xa bòi khổng bò mà, ổ lên bì yà lần này xa thì lần này sẽ có mâm nhạc nữa tôn biểu tế là chẳng dì xì à xe lần này sẽ có ưu bà thú bà yây tạ thà chẳng mà tất tâm à lên lập hẳn này áo mất thị bù có mà bì áo rồi thì ấy ạ bò đá gà khăn ở chi chế mà rè ạ bò đá mà chẳng mà ạ khăn xì ạ xe nô chi chế chi bò ạ bò đá xì ạ khăn đá khăn này mà kết trên tà lâu nè mẹn tên gòn bìu yô mẹ mẹ lạ tiêu ạ tôn ạ xào nữ tùy lại ạ ấy khi nào lấy bát chiếu bìa, mâm nhà nuôi cái tên nào mà đủ thâu thành cha bì, trong cái tên ấy còn như thế, bố long đại nhân sẽ xử lý ấy, bố long đại đại nhân lần này bắt được bị chiếu bìa, thay lại bìa, anh ấu thay cổ biến sinh lại, anh ấu thay ở đây khăm à, anh bắt đầu u bao xa, xem mấy sự bộ này, chỗ cái đó xem mà mâm nhà nuôi ăn là bị gì bìa, tôi cảm nhận tôi đủ đã xây xây ở đây mà, chỗ đó anh ấu sẽ bị được lục xin lý bì, tiếc là chỗ cũ về phản bì bà mày, tiếc là phản bì mày hậu là. Bidule.
တရားခံရတော့မမျှနယ်ကိုယ်တိုင်းမှာပဲဒီမှာမမျှနယ်အမှုဘလောက်ပဲပြပြကြံစီပြီမယ်တဲလို့စားမကြံတဲ့အမှုစွာမရှိပါဘူးရှင်ကျမရဲ့ခုံတိတ်ခါအတလို့ဆော်ခါရလားကျမတို့သူနာပြုတ်တယောက်ကလူနာတတ်မလားရှင်ရှင်အတရေဖြစ်မှုနဲ့တရားဆွဲလို့ရရယ်နော်ဒီမှာမမျှနယ်စုံနေမယ်စားပလင်းမယ်ဟာစီရင်ဒီမှာကျုပ်လိုက်လို့မပေါ်တဲ့အမှုတမှုမှမရှိဘူးသူနာပြုတ်ဆရာမတယောက်ကလူနာဘာကြောင့်တတ်လဲဆိုတော့လောဘကြောင့်ပေါ့ဥပဒေကအတ္တအမကံတော်တော်များများထားတာမမြနယ်ကဥပဒေအစည်းအဝေးဥစ္စာကိုလိုချင်တယ်ဒေါက်တာဝင်းစုနဲ့လည်းအမြင်ဆုံးလက်ထပ်ချင်တယ်မမြနယ်တို့အချစ်ခိလန့်မှာဥပဒေကအနောက်အရှက်ဖြစ်နေတာဒါကြောင့်ရှင်းပြလိုက်တာပေါ့ဒီမှာခမရောက်ကျုံမတရားဆွဆွဲနေရမှာမဟုတ်ဘူးနော်တသက်ထောက်တာတခုကျုံမှရှိတယ်ပေသူဥပဒေကသူ့ကိုယ်သူအဆုံးစင်တော့မယ်ဆိုပြီးတော့စာနဲ့ဆောင်ရေးပို့ခဲ့တယ်စာနဲ့ဆောင်စလုံးကိုဥပဒေကိုယ်တိုင်လက်နေဆက်ရခဲ့လို့လည်းပြောတယ်အဲ့ဒီလူဆိုရင်လနေဆက်လက်ကွက်တွေမှာဥပဒေလက်ပွေရတယ်ပဲရှိရမယ်လေဒါမဲ့ကြို့ပြောရတခုကတော့လနေဆက်မှာဥပဒေလက်ပွေရတယ်မရှိရဘူးမမျက်နှွယ်လက်ပွေရတယ်ပဲရှိရမယ်ဘာလို့လဲဆိုတော့မမျက်နှွယ်လနေဆက်ကိုကောင်းကောင်းမော်ရိုက်တတ်တယ်ခမျက်မငင်းမှလည်းတော့လနေဆက်ကလက်ပွေရနဲ့ခမျက်လက်ပွေရတိုက်ဆိုင်ကြည့်လိုက်ခမျက်ငင်းလို့မရတော့ဘူးကျွန်မမှားပါပြီရှင်လောဘစောကပ်ပြီးတော့ကျေးဇူးရှင်လို့ကြံပြီးဟာဒုက္ခရောက်ပါပြီပလဲအင်စပက်တာဥပ္ပစာမမျှနွယ်ကိုတာမွေပလဲဌာနကိုခေါ်ဆောင်လာခဲ့လေတယ်တနေ့ကံတော်ကြီးဆောင်တနေရရှိမြက်ခင်းပေါ်မှာအဝိစာအကြနာဝိစင်နာရဲ့မိမလာတယောက်ကကိုအင်ကိုရလာနင်းနေချာချာအိတ်နေရချောက်ထူးဆန်းတဲ့မြင်တွေကိုလူတွေအများကြီးဝိုင်းပြီးတော့ကြည့်လေတယ်အဲ့လိုကြည့်ရှုနေသူတွေနဲ့ဆက်ဆူတတ်တဲ့ထော်ပူမားဆွေမိမအရာဒီမိမချော့ချော့လလနဲ့ကံတော်ကြီးဆောင်မှာအိတ်ပျော်နေရဲ့တေမြတ်တေပြီလားဟဲ့အဲ့လိုပြောလိုက်ရာဖះလူကြီးဥပတို့ကမသေးပါဘူးဗျဒီမိမရဲ့ဘက်ကပူလိုက်ဖောင်လိုက်ဖြစ်နေတာခမင်းမေရောကျုံဆန်းပြမယ်ဆဆုတက်တဲ့ဒေါ်ဘူးမဆွေမိမအရာမလီလေးတစိမ့်မိမဘက်ကများစမ်းစရာမလိုပါဘူးရှင်ဖះလူကြီးကဖះလူကြီးနေရာနေဆက်မှာမိနေရာပဲဖြစ်ဖြစ်အိမ်နေရာပဲဖြစ်ဖြစ်ကျုပ်ကိုယ်တိုင်ဖောဆက်ထားတဲ့ကတိုးနှာရှူဆေးတောင်ယူရှူမိလိုက်တော့တေးနေရာတော့မှပြန်ရှင်ပြီးတော့ငေါခနထထိုင်စေရမယ်ဟောဒီမှာကြည့်ရှူစေးဘူးရောမြက်ခင်းမှာအိပ်ပျော်နေမိမရဲ့နှာဝါမှာတိပီးလိုက်တယ်ထို့အခါရှူစေးဘူးရဲ့ရှူစေးမုတ်တွေကအလွန်အနှံ့ဆိုတာကြောင့်မြက်ခင်းပြင်မှာအိပ်ပျော်နေတဲ့မိမဝါးကနေတန့်ပြီးတော့ထလာတယ်ဟင်ကျမဘယ်ကိုရောက်နေရလဲရှင်တို့ဘသူတွေလဲမင်းကလေးရောက်နေကံတော်ကြီးဆောင်ပါလေမင်းကလေးကဘာဖြစ်လို့အိပ်နေရလဲမိမသားတယောက်တည်းဒီလိုနေရာမျိုးမှာလာအိပ်နေရလူမြင်မကောင်းပါဘူးကွယ်ဦးကျမဘာဖြစ်လို့ကံတော်ကြီးဆောင်မှာအိပ်ရမှာလဲရှင်။ကျမကိုသူများဒုက္ခပေးသွားတာရှင်တို့မသိပဲနဲ့ပောက်ပြရရင်မပြောနဲ့။လူအုပ်ကြရရင်ဒေါသတကြီးတိုးထွက်ပြီးတော့တာမွေပလိဌာနကိုရောက်သွားပြီးတော့တိုင်ကြတယ်။မိမလာကအင်စပက်တာဥပ္ပစာနဲ့တွေ့ဆုံလေတယ်။ထုံမိမကသူ့ရဲ့ထူးဆန်းတဲ့အဖြစ်ကိုစပြီးတော့ပြောပြတယ်။ကျမနာမည်မက်ခင်ကြီးလို့ခေါ်ပါရဲ။ကျမလွန်ခဲ့တဲ့ညကကလပ်မှာညစာစားတယ်။ညစာစားပြီးကားမဝင်ပြန်လာရင်လည်းကံတော်ကြီးဆောင်မှာလူတယောက်ကိုတိုက်မိမှလို့ဖြစ်လို့ကားကိုရပ်ပြီးတော့စင်ကြည့်တယ်။ဒီလူလဲနေအောင်ထူပေးဖို့ကြိုးစားရင်လည်းကျမလည်းပင်စစ်ခနဲဖြစ်သွားပြီးတော့ဘာမှမသိတော့ဘူး။အခုကျမတတိယလာတော့ကံတော်ကြီးဆောင်မြက်ခင်းပေါ်မှာကျမတယောက်တည်းအိပ်ပျော်နေတာ။ရှက်ဖို့ကောင်းလိုက်တာရှင်။ကျမအထူးဆန်းတစ်ခုလိုမျိုးလူတွေဝိုင်းမျိုးကြည့်နေကြတာ။မခင်ကြီးစကားကြတာအံ့ဩစရာပဲ။မခင်ကြီးကအမိမသိလို့ကားနဲ့တိုက်မိပြီးတော့ဒီလူပွေ့ချီဖို့ကြိုးစားရင်အိပ်ပျော်တယ်လို့မိမျောတယ်လို့ဖြစ်သွားတယ်ပေါ့။ဟုတ်တယ်ကျမအင်မတန်အိပ်စက်တဲ့မိမပါဒီလိုလူလည်းကောင်းမှအိပ်ပျော်နေရမှာဖြစ်နိုင်ရောကျမစေးမိသွားတယ်လို့ဖြစ်သွားတယ်မင်းခင်ကြီးရဲ့ကားကိုပြန်ရဖို့အတွက်ကျုပ်တို့ပလိတ်တွေအမြန်ဆုံးကြိုးစားကြမယ်အိပ်ပျော်အောင်လုပ်သွားတဲ့သူရဲ့တရင်ကိုလည်းစုံစမ်းကြည့်ပါမယ်အဲ့နောက်မှာတော့အင်စပက်တာဥပ္ပစာစာပလင်းမင်းအောင်နေတာရာအမှတ်ခွန်းနဲ့အတော်ကလည်းကြောင်မြောင်းနဲ့အိမ်ကိုထွက်ခဲ့လေတယ်အင်စပက်တာဥပ္ပစာစာပလင်းမင်းအောင်ကံတော်ကြီးဆောင်မှာအိပ်ပျော်နေတဲ့မခင်ကြီးအကြောင်းကိုပြောပြလိုက်တယ်အမျိုးသမီးနဲ့အတူညစာစားတာဘယ်သူလဲဆိုတာဥပ္ပစာစုံစမ်းကြည့်ကျုပ်အထင်တော့မှုကင်းဖြစ်တော်မယ်ထင်တယ်အင်စပက်တာဥပ္ပစာအင်းစိတ်ခွေးချက်မှာနေထိုင်နေစောမောင်ရဲ့အိမ်ကိုထွက်လာတယ်ကိုစောမောင်ရဲ့ခြံရှိရောက်တဲ့အခါမှာခြံတကားပိတ်ထားလေတယ်ခြံတကားကိုကိုဘတာဖွင့်ပြီးတော့ခြံရဲ့ဝင်ခဲ့လေတယ်ခြံဝရောက်တဲ့အခါမှာကိုစောမကိုစောမတို့တော့အိမ်ထဲကလူတန်းသူတန်းမကြတာကြောင့်အိမ်တကောက်တွန်းဖွင့်ပြီးတော့အေကန်နဲ့ဝင်လာတယ်။အေကန်နဲ့မှမမြင်ရတော့အိမ်ရဲ့အပေါ်တက်ကိုတက်လာတယ်။အိမ်ပေါ်တက်ရောက်တော့အခန်းထဲမှမြင်လာရမြင်ခွင့်ကြောင့်
ညလုံးပြည့်မျက်စံမျိုးဖြစ်သွားကြရတယ်။မကြာမီအင်းစိတ်ခွဲရှက်ရှိကိုစောမောင်ရဲ့ချံယူပလေးဆောင်တော့တွေရောက်လာတယ်။စာပလင်းမင်းအဝါလူတက်မှုတွေဖြစ်ပေါ်ရာအိမ်ထဲကိုဥဆောင်မျိုးဝင်သွားလေတယ်။အင်းကြီးရဲ့အပေါ်တဲ့အကန်းနဲ့ကလထိုင်းပေါ်မှာလူတယောက်ရှင်ဝမ်းမှာထားတဲ့ရနဲ့တိတ်ဆုံးနေလေရဲ့။တေသူရဲ့အရှိမှာစပွဲရှိတလုံးရှိပြီးတော့စပွဲပေါ်မှာတိတ်တော်တိတ်တစ်ချံကိုမြင်
ตัวมาซาตัวติดต่อดีไหมลูกตาตมาติดต่อดีใจตัวไหมอันนี้น่าป่าวเจ้าติดต่อดีอย่างไรตัวเดียวพันมิวสิสยามไหมตีดูกูสองมาเอาเสื้อปกมาหนูเรื่องเลือดสูจิวิทาเลยเปล่าหนูเรื่องเลือดสูจิช่วยอยู่มาตัวมองเท่าตัวเป็นสิ่งลูกจิ้นลูกตาตามาหูกูสองมาเอาโลกันไม่ยามไม่ใช่ไหมสาวหนีไปเลยผมมาไหมลูกลงอยู่ในตัวมึงว่าเจ้าเนี่ยสัวรอประตูมันไม่ตีกูสองมาเอ็นเซียวลาลาตอนนี้เราไปชิดดีเลยตัวบ้าลูกมันไม่รู้ไปไหม เส้นเดิมยังไม่หนีทันเลยลูกตีอะไรอันนี้บ้างว่าจะมาส่งสัญญาณเดียร์กูสองมาถ้ากูเรียกลูกพี่ลูกตีอะไรสาบเลยไม่เอาอ่ะเอ็งบ้างว่าจะจีบอุดรเอ็งบ้างว่าเนี่ยเส้นตัวเลยขนาดจ่ารถเปลี่ยนยาวลาบีอ่ะเอ็งสปอร์ตอุปเอาสาวขอบีจู่ๆมันเข็นจีเนตุยบีบ้ามันเข็นจีเนเน่ไม่เสียชีลูกบ้าส่งดาวจ่อยอ่ะเอ็งสปอร์ตอุปเอาสาวเนตุเอ็งเสกเขวี้ยจ่าเนตุเข้าเขยจ่าเลยแล้วมาส่งดาวอุปเอาอ่ะสาบเลยไม่เอา ลูกแต่ลูกสาวอยู่ด้วยยาเดลี่เปล่าลูกแต่ตมันเนี่ยตีตัวอ่ะพอจะเอเกนเนี่ยมาสกับพี่อยู่ได้ใครจ่ายทำไมตีตัวกูสมัวยังมุ่งเนี่ยมาคู่กันลูกแต่ตมันเนี่ยท่าเดียร์เนี่ยตีส่งแกยาละไปตีตัวกูสมัวมันสูบปุ๋ยมีอาเซียนเดียวไปเนี่ยมาใหญ่ท้ายอุสุไลจะปนเนี่ยมากูสมัวเสวยส่งเนี่ยด้วยยาเลยเชียนยูยังจะกูจะตัดเชือกตัวรับเชลี่ไหมที่ลูกแต่มุ่งมาจูบเส้นสายลมยาละสบวยบัวติดต่อที่จะเชื่อไหม ติดต่อที่อากูสมัครซาลามติวเนาะกูสมัครซาลามบูบี้อะติดต่อที่อาที่อาแข่งอยู่ละติดต่อที่ติดเชียวท่านในคุยบีกูสมัครชิมาเป็นซาดัวละติดต่อแค่เนเน่ยังไม่ฮับบุเนาะเชียนดูชิมาละมาติดต่อที่ซาในดีอะต่อเย่หงมีอ่ะตัวเอเยลูเบอุปเอาซาเลนอยู่มุเน่แกนอลีปะกูยาวลาลีเอ็งจะเอี้ยเอ็งเนี่ยปะกูจีบีอ่ะอินสเปกต์อุปเอาซา ลิซ่าอยากรอมาเข็นจีเอ็มเอฟยูมาเข็นจีอ่ะอินสเปกต์อุปเอาซาจูบีอ่ะจังทาราจ้าอุซอมาตีส่งจ้าตีนี่เลยเนี่ยอุซอมาตะเคยรู้ตัดมามาเข็นจีก็เนี่ยลาลาบีอ่ะเฮ้ถ้าสกุซอมาตัดมาเข็นจีละมาเข็นจีตัดมาหูมาเข็นจีอ่ะรู้ตัดมาไอ้ที่สาเกนพี่ตัวยาละซาบเลยไม่เอาอ่ะมาเข็นจีจีบีกูซอมาลุงเกนี่ตีส่งตัวไอ้ตัว มีคนในเราไม่จริงหรอปะไม่พี่นั่นไม่คนเราไม่พี่บ้านเนี่ยทำไมต้นนั้นเดียวเราไม่เอาพี่สิจะมาเลยมาเข้นจีเนี่ยกูสมาเพราะว่าชินิจงเองเลยมาจากที่บ่าวต้องนี่เราไปชิวไม่เท่เนี่ยจะมาเราเนี่ยโอเรียนกันละมาตุยจาระบ้ากูสมาเหมือนตะเลียสเล็กเข้าไปเชียนตาลุดีเลยมวยเจ้ชันตาลาเลยลูกจะมาตุยเอาเจ้าเราตีบีเอามันตีบ่าวจะมาเราสนิทเนี่ยเนี่ยจะเนี่ยมาตุยบีอ่ะ ลุงแกเนี่ยตัวเนี่ยจะมาตุยส่งมีอ่ะก็ละมันยาสาสาเลยพี่ก็กูสมัยทุ่งชาจะก้าหัวใจพ่อพ่อตีต้องสนับไปไหมกูไปก้ามีชิวก้าเลยมันมองดับผู้เชียงกว่าตัดเทียนเนี่ยกว่าชาจะบอกเช่นลุงแกเนี่ยก็น้อยใจมามันเข็นจีก้าเนี่ยได้มีมาลุบเช็ดตัวมันมีละเนี่ยแบบพี่รู้หรอจะมาไม่แม่มีอยู่ถ้าสมัยจะเราไม่ชิลหรอเปล่า อันนั้นเปลี่ยนตัวจีสุดมาเลยทุนามาเข็นจีเอียนี่ทัวร์ไล่ทุนาอินสเปกต์อุปเอาสาวจำโมเอลปูสามีอ่ะเปลี่ยนไล่เลยอุปเอาอ้วนเปลี่ยนเลยมั้ยมาเข็นจีเนี่ยเป็นตัวพี่อ่ะพลูเตลูซายาเลยกูไม่เอาอุปเอาซาสิอ่ะมาเข็นจีจะเอาจับไปกันเลยอ่ะเชิงกูมาเชิงลูดินซายาไหม รู้ไหมมาองศิมาสุขสันจิยอมันเข็นจีอ่ะถ้าแต่สาปายลงมาสวัสดีอ่ะก็ล่าเสียงวันเดียวกูปานไล่ตาอีนึกเอาอยากตัวเลยพี่ยอมอยู่ไปเดียวในเรื่องมันรู้ผู้เลยน้องสาวน้องเล่ากันไม่ยามไม่ใช่ไปไหมงูจีไปเลยกูสมองเนี่ยด้วยรอรับบ่รู้แต่ตมามันเข็นจีก็ต้องชาตัวละเดียกันกูสมองจะจานในใจสิบีอ่ะลูกจันทร์วาระเชียนยูยังจะจับพี่เลยไหมตัวกูสมองลูกชาวมือเลยอ่ะตีสิสาวจีเนี่ย กูจะมาเมื่อคืนจีเนตัวเราเลยตีเอ้อาจจะเมื่อคืนจีกันนอนอยู่เปลี่ยนเลยมากันนอนยังสามีอ่ะก็ได้รู้ที่ไกลตัวแต่แถมอยู่พันไหลตา
มันเก่งจีก้าวบอสเนี่ยขำมามีมีอ่ะตัวอ่ะลูกจ้องกันเป็นยังไงลูกเขยอ่ะเอ้าจ้ามันเนี่ยมูสเซนเซนเลยเนี่ยที่ไอ้ตัวเนี่ยบอที่เอ็มว่าอยู่เช่นเป็นแม่ลูกตั้มมือเดียกันอ่ะพอลูกมีอะไรสั่วแล้วขำแม่ลูกมีอะไรพี่เนี่ยตัวมันเก่งจีก้าวลูกตั้มมือพี่เด็กเช่นมาต้องอยู่แกที่ลูกต้องอยู่ละกูสมัยเองเนี่ยเลยถูกวิ่งลุยอ่ะเบอร์ยี่ต้องไล่ตามไป กูสมัยอายุต่ำเองมันเข้มจีเปล่าไหมเทมี่อ่ะเอ็มบอดมาสาวจูนี่เกล้าไอ้เฉยมาเจ้าแค่รวยเว้นตัวแกเจ้าแค่เนี่ยดูติดต่อติดตลอดเลยป่าวอะไรเจ้าแค่กูสมัยมันต้องมีมาติดต่อเดี๋ยวค่อยทราบอยู่อ่ะมากูสมัยอันไหนอยู่ตัวเราไปป่าวพี่เจ้าแค่จุดดูแลกันเนี่ยพี่ไม่รู้เปล่าแล้วตอนนี้เท่าที่เรียนสายมากันน้อยสมัยไอ้พี่เนี่ยไม่มาเดียวเนี่ยลูกตั้มมือเส้นเนี่ยสวยเขาเส้นเนี่ยแต่เดี๋ยวหนูยีตาจ่าดี กาเลมิงลาตรงยาวใจกามาสุดท้ายขึ้นมาเสียงเดียวส่งดาวกระดุยพยาวิโยวิ่งเกลี่ยไอ้ยองมิงลาสุดท้ายจุนชีอุยเป็นแมนวีลุนลาป้าจางตรีพิมีเอซาบเลมิอาวะสาวอุดกุชิวมามิโยอุปโอุลุสุกานามาเป็นสาวขามิโยตุเดียวเปวินวาร์คณะจารอเป็นทว่าลาวิโยจโนเดียกับเรื่องเชกาเชงโกเนียวยามีคณะสาวใจอ่ะส่งดาวจะได้สัวสุดท้ายเดือนนี้ใช่ สุดท้ายเราคุยกันยังติดใจเปลี่ยนเนี่ยตัวเราจะชูใจเลยอาเกซ่าอยู่ที่ออฟฟิศเองเนี่ยพิวสุดท้ายเสียงเนี่ยเสียงให้ตาจะเป็นเสียงเดียวกูดูแลยังเลยจะเป็นเสียงตั้งวิสงวิสเซนาบิโอสุดท้ายที่ออฟฟิศเขาชอบนามีการเปิดเรื่องเก่าพิวโลเปลี่ยนตัวเราพาเรื่องเนี่ยเลยกูมันดูตัดตาเราจะเป็นนักเป็นยังติดเปลี่ยนเนี่ยเปล่าจะเป็นเสียงลูดอดีเอาไป ทุน่ามันจะไม่มาสุดท้ายหมอคนทานาทัลลาเลียซาบเลมิอ่อยไม่ใช่กับเดนริชเชียวชินีบีกับเดนริชกายองแกเน่เขาสั่งตัวไปอ่ะก็ฟิมเอาด้วยเนี่ยเอเกนเลยทุนเอาซาบเลมิอ่อยตัวเนี่ยดูอยู่สั่งอะไรมันสูบบุหรี่มีอาสิตเตอร์ด้วยแต่ผมพยายามไปอ่ะที่เดิมผมอยู่ขมยาสิมาชิเมลุเทนเนี่ยกับเดนริชกามันสูบบุหรี่มีอาเนี่ยปัตเตอร์ด้วยส่วนนี้ชิเลยไหมยามาเรียมันสูบบุหรี่มีอาทัดานเนี่ยขนาดสั่งมา ขณะจารอสตาร์เปียนยาวลาบิโอกับเดนวิชเชลโกทับปงทับปงอันลีเลยทุบปงว่าซาบเลมิเอาอยู่ไรจับปงเนี่ยจะที่อะไรดูลีเลยซาบเลมิเอาว่าทับปงสมาร์ทไทยเนี่ยสติเอจาวติลูจาวเปียวลีอาทับปงชาบีสตาร์อาการเนี่ยเปลี่ยนทว่าตัวบิโอขณะจารอเปียนยาวไรซาบด้วยอยู่สองลาบิโอซาบยามาซาบเลมิเอาติลูเลยฉันละด้วยยีตาไทย แต่บางอย่างทั้งเป็นสมาร์ทไทยเนี่ยสุดท้ายเนี่ยแม่มาแรมโบพี่บีแม่มาบีเอชี่มีเอาสมาร์ทไทยเนี่ยจะเอาเมียหน่วยเวงพี่เลยแรมโบว่ามันสูบบุหรี่มีเสียงมีบีมาจะเอาเงินแทนสาวยานี่เองเดียวยาวชีบีอัตยาชีไม่มานาเกมูจ้าสิขอยองเดสิสิกาทั้งแดนยานี่แต่ตอนนี้จ้าแข่งกันวิโอสุดท้ายนี่ทุบแบงแข่งกันยานี่แรมโบเนี่ยดูไม่มานาเกมูจ้าทุบแบงแข่งยานี่แม่มาสุดท้ายเดียวเอ็มมีมาสมาร์ทลุติยานี่ สับเลมิอ่าวะมิมิติจินเนชัลลูชาพูบีเอกับเรนเวชกูจีจูติจังพิอบีเอมิงลาลุงเซตการ์นีเปียนลาเร่ปารีมิอาเซนซานี่เล็กกูเมียแรมโบสุเรต้าโอลูบิวเดียวะติดตุกุสมองเนตูมาสูบุติมิอามาสิมูแทงเอเปียวตุรุเนียสโลอินเดียมาอัตยาเชียเมมนากันลุสูบิโอสิคงยงเดงเกียระดีเจลีร์ไต้ไซเนียเปียวดีมุมาทูจ้าสวาโรติดต่อติดตะเชมเอ แรมโบว์ในเนียร์เราโมบูมาสูบบุหรี่มีเสพยาเดียวสุดหรอส่งลูกส่งสาวเนี่ยตัดที่ชีไหมลูกตั้งมือปีปีจู่ลงมองเท่าตัวเนี่ยเนี่ยตัวเล็กก้าวมวยอะไรปีอ่อนแรมโบว์เสพยาได้ขายเป็นยาชินเดียวตัวมันแข็งจีสุดไม่มาเลยเปล่าในไรอยู่เนี่ยมีมีอ่อนตัวส่วนสาวนั่งเงียบชอบตัวลูกเราไม่อยากบูตัวจู่ๆตัวยังไปกางเตียวไปกูไม่อ่ะเตียวมุ่งเนี่ยปัจจุบันเต้นลงสายนิสันเลยบีละ เดียกันมาพนันเนี่ยมูสว่าโลกกำมันไม่ใช่บ้าอู้ทำไมเต้นลงสาวขึ้นเสร็จเลยสาวว่าไหมที่มูมาเลยเต้นลงสาวเลยเน้นเน้นรู้ดีเอแต่เจ้าเดียกันเอาเป็นนิเพจิ้งพันปีไม่สว่าจูบยอมมาพยานายอ่ะไอ้รู้เนี่ยสุดท้ายอุปโอว่าซาบเลมิอ่อยสักขาจ้าแต่เป็นชาบีเดียวเนี่ยนาเดียวจีไรลีรอเอ็นเซ่เขาไว้จะรู้แต่มูเนี่ยปัตตาบีอ่ะแต่เนี่ยสายมามาเปียกพอบยาจ้าเลย สิ่งที่ชีส่งดาวเมียลูกตั้มหมดที่นี่ที่มาพบยานายนาจ้าส่งดาวเดียวสูบบุหรี่ส่งดาวกูเซมิ่งกูเทนลาซาเร่ส่วนไม่ใช่ส่งดาวเดียวมิ้นจิ่วเตียกันมิ้นจงเพ็บไปเมลกระดิบไปเลยต
Tuh toh aku tiap pampi nana cha, subu cai mau ni deh. Tapi sablon ni awa, siapa dia yang si ni deh? Song dah upah ulo, jom yang ayah ni fungsi biar kalah. Ayah lu nak kau mau thalai biar? Sablon ni awa ayah je kama, sablon ni awa. Mau biar biar kena tua biar, kamera lu arah mana? Kau ni awa dah soin lah, jodoh ni awa awa sama si si apa u? Mau biar biar kau kurai mau ni deh?Mobil musuh mah samuna sebab tanya tak mula demisi. Do samuna ni mabi anak lebi yo. Miba mah tanya tak keliru. Mobil cahyuk kobi cuma pusu tara. Air keliru terlihat itu tua biu lila melu. Sabli me awa mobil musuh yau dekah mah musuh si cahyuk uti tua liye. Musuh cahyuk mah do samuna sebab mula demiye. Tanya tak keliru kihau yau keliru.多萨姆纳来来算呢，住宿里，萨布里米阿娃，多萨姆纳呢，看那自家表皮呢，大大个也蛮样的，大乌鲁表克林也都要记录张表里的。西亚鲁克林呢不得表，阿真古老多皮子呢，罗罗些，大克林也都要少个啥呢呀？没得没得，该开机吧啦。西亚玛也阿真也得搞嘛嘞，土家多萨姆纳，大大个下个，阿脑盘皮布上靠大里的。米布上有这个吗？别的猫的这个我们顶不打下来呗。米布上那个只有这个表嘛，少个啥呢呀？到乌克兰那里呗。到乌克兰的东阳呢，只有个门克里皮表，真要搞了要查哩。克里的东阳个，表面上是个啥呢？这个个啥呢？模样？到乌要查哩，只有个门克里同那样那的模样，表露的看嘛。门克里啊，米布嘛来查哇哩。明个六头那一带，在乌克兰个呀，来早年明个里那嘛，土头太差呗，落地少呗，俺这点木呀，比如哩，我帮来比如哩，土那在乌克兰呀，土那样那带克里个哦，来下不，老的，都也木呀，这边哦，乌波乌呀，克里个个啥呢呀，出差喏，也在省个路呗，你妈克里个个啥呢呢，没读喏，乖边嘞。克林个鸟个，只有这个边阿妈大要对手呢。一路对手没有，南里巴达斯卡呢，钓那条表里个。一路表演，明克里段我有了克林个啊，因此一天啊，得到地的龙是肯定水头来的。头脑一天啊呢，毛茶汤个有臭皮哦，得到地的浅浅呢。萨布里面阿妈克林个阿母要，是问的啥机理的？一路经理什么？克林个得到地的猪猪娃萨皮哦，是有推头来的。比如偷盖奶了呢，阿边来偷这部路仔，一路偷这比如偷盖奶克林个呀，你无来只地上人都有手呢，偷卡，阿那也都爱克林个呀，连你克林个全不保，真需要得到地的钱哦，阿你呢阿木样呢点来的，偷卡啥不里面阿话，立些 T V， 得到地的钱阿就真落 T V 表，这个咯得到地的钱钱没有，这个真的得钱咯，全部要顾看阿妈，苏当咪点他来的。第一张女哦，到乌克兰个有没几部看呢？他们尼玛是搞刚刚那么来着，没面路没有。走路边站没，第二木马得到的呢不得的，路个车过第二边，克里瑞西亚第他不必要，他们第二没没听。哎那西亚马伊萨姆那弄啥不要？但那克林个有着，我一年个流量没有，变哪里嘞？萨布里没奥啊，高毛咪。路德木啊，听他的讲嘛，不必要理那多边。人不是不过啊，现在又要帮生来，可能啥气话啦？第一木嘛，观察的古啊，别真哩，观察古也比水呢，拼命嘛吧。啊，前两年那啥话没？得到地的真的不得的，他那一股是不雅嘞。得到地啊，啊，多西菜一地都没有呗。可是多么保密个嘞啊，得到地是耶。可是啥属于胡妈个家人嘛？得到地把人是咯，哎，可个呀是不雅嘞。小马啥比人嘛嘞？得到地找白的时候，小马里嘞得到地三个朋友嘞。走过了得到地，大家呢都本地老大们在补贴，五包油呀咯，真系真嚟买咯，表来到嘞。哎喽呢，得到地的产物普通难买哦，一些钱就唔多呗，只有但是啷个啥外码嘞，钱票里里嘞，刚刚他妈咯啷个啥外尼嘛，你真也是难买设备哦，八宝珠里里嘞。乌波乌雅对个胖家人回头就冷冷不必要。
ตัวดีจะจำมัวร์มาบอกดีว่าจุดนี้เอาการลองก็สาวนี่มาสิว่าพี่เนี่ยบีที่ปองดันสวยเนาะเสียดีเป็นเส้นตัวขามาลองก็สาวนี่มาแบบเชิงชอบไม่เท่เนี่ยถูกใช่ไหมสาบเลยไม่เอาแต่ไปเลยเดียวค่ะโฮเทลยาวลาบีอ่ะสาดิสาวเทปีเลยไอ้บีแต่ตัวดีจะจำมัวร์เนี่ยปัตตาบีอ่ะแต่ลูกสาวชาวบ้านที่นี่ยาวลาเก็บ่ะ หลังก็จะว่ายมาในบริษัทเนี่ยมากูไม่เอาไปใส่ยาเด็ดเชียงซาบีอ่ะไอช่องจีช่องนี่รอเลยน้องจ่อในแต่ยังไงอ่ะล่ะแต่เสียงกงตัวเลยสงดาวอุปโอยะมีนายทายงวยทุกจิ๋วน้ำยาตาตาบุญเนี่ยจีบีจุดเดือดจุดตะขงสวัสดีลูบาลาน้องจ่อหนูจุดว่าหลังก็จะเนี่ยจุ่มผิวเปียสงดาวก็สงดาวลูกตาไปเก้ามาเลยไอ้ยาเด็ดขามาสับเลยไม่เอาอ่ะเต้นสาวเนี่ยบีอ่ะก้าบจะไหลผิวอ่ะ แกน้อยปะกูมาหนึ่งแกเลยไอ้บิวหลังก็จะไว้มาช่วงมาวิเทนเลยแต่แกรอช่วงเจนนายเจมิชิบูเปียเพราะว่าสกุลมาเลยทีรู้ไหมช่วงเจนนายเจมสอนไม่ชิวแกจะเสียลูกจะกลับยาอะไรไปกูไม่เอาอาตามช่วงเปียเลยทีนี้จุดตัวนายทัดมีอะไรเป็นสันเวกกูว่าบีทีนี้ช่วงน้องนี่นายไหมน้องนี่ช่วงน้องนี่เปียนายไหมช่วงไรนายเลยเราไก่มาไอ้บิวเราไปพิลูกูบอกกูช่วงต่อมาหรือต่อมันยาเลย ที่บอกว่ามาช่วงตัวไอ้น้าน้องบอกว่ามาเปลี่ยนนายจะเดบิวต์เพราะว่าตั้งแต่อาศัยสกาชิอาเบ่ก็มีกูไม่เอาจนเราเนี่ยนั่นไล่มันมีเราเบาแกน้อยเรามาอย่างนี้บีเจ้าแข็งเป็นลูกชายมาเลยจงน้องจงเคยอยู่ในปีนี้ปะก้าจะอุลุมยูยาวลาบีอ่ะแกในดีจูมาไม่ส่งสาวไปลงมาไอ้ตัวเดียวจงอย่าตบีจอนินจาลีอยู่เสียยาระที่แกรอจงตบีนินจาลีเรียไปเลยดูท่าทางมาจำบูชีเอ สาบเลยไม่เอาอ่ะเชิงกลมยุ่ยจุนชีก้อนยาสลิดสาเรียงในพิศวิโยชาวเวลุงเงลิโรมุปูปีบีอ่ะตัดยาอยู่ลิชีเอ๊ะกันในดีจงอปาวายเอาใจขามากุญยาสลิดยาวเนี่ยลุงเงลิเดียวน่ากับบีอ่ะจีดูมาจ่าลีเอ๊ะกันในดีจงวิ่งเอาตัวขามาเนี่ยนี่สาวมาวิปิวซาพิจาจ้าชาวจงมีวิซาเต็มป่วยเนี่ยบีสบายวันวิคเคนจินทาบีจาวลุงยุ่ยพิบงยาตุลิชีเนี่ยใจ ชั่วโมงละบาทมีตั้งมีเงินเลยเดียวอ่ะพอยุ่งเรื่องมุยานเนี่ยสบายตั้งลงสิโอข้อสั่งตัวเลยไม่มาละเลยอ่ะเอเอซีซีทำอยู่ซาดาวพยายามต้องสั่งมาเช่นเสียงยิ่งมาจะมาลุ่มอยู่เลยช่วยอากาศพิบีบ้างไหมก็ไปเปลี่ยนเลยช่วยอาเปียจะตบเนี่ยเลยจริงซะผู้สิ้นสุดท้ายซาซาลุซาดาวนี่เสียงไหมเสียงยิ่งสิยาดาวอุลาบิวบิวเลยเรียช่วยอากาศเนี่ยพิบีบีเลยซาเปลี่ยนไม่เอาอ่ะดาวอุลุมอยู่เดียวไปเดียวมันลุ่มแต่งแก้ไขจริงเลย อุโบอุยาดาวอุยาสาสาวอยู่นึกใช่สัวสาดาวนี่เลยเสียงยิ่งสียาดาวอากาศอยู่แต่บอกวิธีพบพิบีนี่เลยดาวลุ่มยุ่งพูดเดียวเนี่ยเสียงบอกตับอยู่สกับอยู่ใจขณะจ่ายรอบยาสัตว์บอกกูกลับยาเลยเปลี่ยนไปก่อนเนี่ยดาวอุยาสกุมจีเบสบายวันต้องวันต่อวันโอ้โหดีกูแกเนี่ยดาวพิบีเลยอยู่ยังลงจุดมันจะจีชูนี่เลยถูกใช่ไหมดาวลุยเดียวยาวลาบอยู่ เอเดวิทเนี่ยดาวยิ่งจีมูเสวนสารุตาลีลาละเข้าไปเลยดาวยิ่งจีมูลีลาจินันเนี่ยวิ่งเกล้าบ้างยิ่งมาพิจารณาได้ช่วยยิ่งจีมูเรนนี่สบายอ่ะต่อเลี้ยงดูนี่เนาะเข้าไปเลยจู่ๆดาวว่าลุงเนี่ยลุงเนี่ยสัวแต่เจ้าตายได้ยิ่งจีมูเรนมาเสวนเนี่ยพิบาลเลยไหมแต่แม่ที่นี่พิจารณาเนี่ยต่อที่ปมยิ่งสวยพิจารณาจู่ๆดาวอุเรียช่วยยิ่งจีมูเสบ้างลุงเนี่ยเนี่ยปมยิ่งสัวดาวอุลุมยูเรียจามาเชย ท่านนายจะบอกป่ะดาวลุ่มยูอยู่สาวชาวเดนนัตมีจะไปสิที่นัตมียาติดต่อตัวกูซาพิวีนัตมีอยู่ปูซอยติดต่อที่เนี่ยปูซอยจ่ายตอนนี้ยังไม่สาธบ่าดาวอุ้ยกูก็เห็นนัตมีอยู่โซคาบีนัตมีเป็นนารอยู่คู่อยู่ตัวกันละดาวดาวลุ่มยูเรียนนัตสิทธิ์ติดต่อไปอยู่นัตมีสาวและสาเชติดต่อที่จะเชื่อมสาบีนัตมีกูซา ติดต่อที่จะเช่านั่นไม่ใช่กูมาจริงเลยนั่นไม่ใช่ติดต่อที่กูบอกจริงเลยแต่เนี่ยแต่จ้าสิปากไว้ถอดตัวละนั่นไม่ใช่จ้าส่งเนาะเจ้าสิทธิ์ที่เจ้าหนุนนัตมิวเปลี่ยนมิวอธิบายนี่เนี่ยเจ้าสังกับยาใจถ้าส่วนที่เจ้าสกุกับยาด้วยอารมณ์เอเยตารีเว่บอกเตยเขาถามว่าอารมณ์เจ้าอุลุมิวรีเว่ทำไมเจ้าสมกับยาสักกี่เนี่ยมาเนี่ยแต่ไม่เนี่ยเลยลูก จะเนี่ยไม่ให้พี่อยู่ใจอ่ะไม่ใจปุ๊กว่าใจอันเนี้ยเตี้ยวสาวอ่ะนู้ปีนยาวลิซาบาร์เลยเปล่าแต่เอาลุยฮะซาบลิไม่เอาเอชิมามูจ้า
သူတို့လူမျိုးတွေအဆန်ကိုခုံယူပုံနဲ့စပွဲတလုံးကိုတွားပြီးအနှစ်ယောက်ဖိုင်တွဲကိုယူလာတယ်။ဟော်ရီဖိုင်တွဲမှာပြဇက်ကနေပုဂ္ဂိုလ်ရဲ့ဓာတ်ပုံနဲ့ကိုကြီးရာဇဝင်ပါတယ်။သူတို့နဲ့အတူတရုတ်ဆောင်ရတဲ့ဇက်ကောင်နေရာတွေကိုလည်းဖော်ပြထားပါတယ်။ဆပ်လီမင်းအောင်ကဖိုင်တွဲမှာတရွတ်ပြီးတရွတ်ဖတ်ရှုပ်ပြီးရနတနေရာရောက်တဲ့အခါမှာရန်ဘိုမက်ဆိုပိုတေးနီးယားစစ်ပြန်လို့ဖော်ပြထားပြီးကာမဲဇယုတ်ကတော့အဓိကဆက်စာနှက်စစ်တီနေရာမှာဖြစ်တယ်။ဒီလူကမက်ဆိုပိုတေးနီးယားစစ်ပြန်တယောက်ပဲအဓိကဆက်စာနှက်စစ်တီနေရာမှာတရုတ်ဆောင်ရတဲ့လူလေ။ဒီလူကအရင်တော့တာအိုဒနာရဲ့ပြဿက်ကနေကြလာထို့အခါတာအိုလူရသူ့ဒီနေ့မှစပြီးတော့မြင်ဘူးတာမြန်မာပြည်ဘက်ကတာအိုတိုင်းသားတွေကကိုယ့်လူမျိုးရဲ့ရိုးရာမပြအောင်တနေ့တခါမိတ်ဆွေဆောက်ပွဲလုပ်ပြီးတော့ရိုးရာရင်ကျင်းမှုတက်လေကိုထိမ့်သိမ့်လေးရှိတယ်။နှစ်တိုင်းလဲတာအိုဒနာရဲ့ပြဿက်ကလေးရှိတယ်။ဒါမဲ့ဒီနေ့နှက်စစ်တီလုပ်တဲ့ပုံကတော့လူသစ်သူ့ဟာမက်ဆိုပိုတေးမီးယားစစ်မြေပြင်ရောက်နေလို့တခါမှမိတ်ဆွေဆောက်ပွဲမရောက်ဘူး။အံအောဖို့ကောင်းတာအဲ့လိုလူသစ်ဆိုပေမဲ့နှက်စစ်တီနေရာမှာတဘာဝကြကြတရုပ်ဆောင်နိုင်တယ်။အစွမ်းစားရှိရလူပါ။သူရဲ့နှက်စစ်တီနေရာရဲဝံပြီးတော့မန်ပါမှုအားလုံးအံ့ဩရတယ်။အခုပြမယ့်အခန်းကနှက်စစ်တီအခန်းပဲ။မိတ်ဆွေတို့ရှုစားကြည့်ကြပါ။ဆပ်လီမင်အောင်ကလေတန်တီတိုနဲ့တရခန်ကတောင်လူမျိုးရမ်ဘိုဆိုတာသိကြပါပဲ။ဒါမဲ့သူတို့လူမျိုးရဲ့မိတ်ဆွေစာပွဲမှာဖမ်းရတာတော့မသိတော့ဘူး။ဘလို့မှတော့မတန်နိုင်ဘူး။ရမ်ဘိုကအင်မတန်လိမ္မာပါနဲ့တော့လှုပ်ပေးလိုက်ဘယ်တော့မှမမီမှာမဟုတ်တော့ပြန်ဆက်ပြီးအထီတော့သူ့ကိုခွင့်ပေးရမယ်နန်းစစ်တီအခန်းကိုပြဖို့နီးကပ်နေပေမဲ့ကပြခြင်းမရှိတဲ့အတွက်တာအိုလူမျိုးတွေကလှလှရွရွဖြစ်ပြီးတော့စင်အနောက်ကိုတွားကြည့်လေရဲ့ထို့အခါစင်အနောက်မှာရမ်ဘိုမတွေ့ရတော့အားလုံးဟိုဒီမေးမြန်းပြီးတော့အော်ဟစ်နေကြတယ်ရမ်ဘိုကတော့ကျုပ်တို့စုံတော့တွေမဲ့ရိတ်မိပြီးတော့ပြေးပြီပြောသူကတော်တော်လိမ္မာပါနဲ့တယ်လို့ပဲထို့အချိန်မှာ914တို့ရောင်းချနေလူငယ်လေးတယောက်ကစာပလင်းမင်းအောင်ရဲ့နောက်ကပ်လာပြီးစာပဲတစ်ရွက်ကိုမတိမတာထိုးထည့်ပေးတယ်။စာပလင်းမင်းအောင်ကားပေါ်ရောက်တဲ့အခါမှာစာကိုဖတ်လိုက်ပြီးဒါဆိုရင်တော့တရားခံမျက်ချင်မပြတ်နိုင်ပါဘူး။ကျုပ်ရဲ့နင်းကြလေးတယောက်တရားခံနောက်ကိုလိုက်သွားပြီးကားကိုမဥကုန်းလက်တဲ့ရှိကကစာကိုမောင်းနေလေရဲ့ကကဆိုင်မှာလက်ဖက်ရည်တောက်ပြီးစောင့်မျှော်နေစင်မှာနင်းကြလူငယ်လေးရောက်လာတယ်။ဖိုးစိန်လန်လူမနေရဲ့အိမ်ရဲ့မှာရောက်နေတယ်။ဆပ်လင်းမင်းအောင်ကမင်းတော်တယ်လို့ပြောပြီးလူငယ်လေးလက်ထဲကိုငွေစက်ကိုတစ်ချက်ထည့်ပေးလိုက်တယ်။ထို့နောက်ထိုင်ရထပြီးတော့ဖိုးစိန်လန်လူမနေရဲ့အိမ်ပြက်ကြီးစီကိုဥတီမောင်းလေရဲ့အိမ်ပြက်ကြီးနဲ့မလန့်မကန့်မှာကားမီကိုပိတ်လိုက်ပြီးတော့ကျုပ်ရှိရဦးဆောင်ပြီးတော့အိမ်ပြက်ကြီးထဲကိုဝင်မယ်။အိုင်ပီရောနောက်ကနေလိုက်ခဲ့တော့ဆပ်လင်းမင်းအောင်ကခြံတကားနားရောက်တဲ့အခါမှာကျိုးပြက်နေတဲ့တကားကြီးကိုအသားရတွန်းဖိန်ပြီးတော့ကြည့်လိုက်လေရာအိမ်ထဲမှာဖျောင်းနိုင်မီးလင်းနေတယ်။အိမ်ပြက်ထဲမှာတော့ဘသူမှမတွေ့ရပဲဖျောင်းနိုင်တစ်ချောင်းမှတွေ့ရတယ်။ဆပ်လင်းမင်းအောင်ကကျိုးတို့နောက်ကျသွားပြန်ပြီ။ဒီလိုကအရှောင်တိုင်းတော်တော်ကောင်းတယ်လို့ပဲ။သူဖေဟုပြေးနိုင်မလဲ။ကားစီကိုရှေ့ရဦးတည်ပြေးလေရဲ့။ဆပ်လင်းမင်းအောင်ကကောက်ဆက်နိုးပြီးဖိုးစိန်လန်းတိုင်းကန်တော်ကြီးဘက်ကိုမောင်းနေလေရဲ့။ဖိုးစိန်လန်းထရောက်တဲ့အခါမှာအမောင်ထဲမှာပြေးလွားနေတဲ့လူတယောက်ရဲ့နောက်ကျော်ကိုမြင်လိုက်ရတယ်။မပြေးနဲ့တော့ရမ်ဘိုမလွတ်တော့ပါဘူး။သူရဲ့ကောင်းဆိုတော့နောက်မဆုတ်ဘူးဗျ။ရရဝုန်ရင်ဆိုင်နေ။ကျုံနမဲစာပလင်းမင်းအောင်ပါ။ကျုံမပြေးချင်ပါဘူးစာပလင်းမင်းအောင်။ကျုပ်ကနဲ့သမီးကပြေးခိုင်းလို့ပါ။ဒီမှာစာပလင်းမင်းအောင်ကျုပ်တို့တာအုပ်လူမျိုးတွေထုံးစံရှိရဲ။အဲ့ဒါကတော့လက်ယုံရည်နဲ့တိုက်ခိုက်လို့မရှုံးသေးပဲ။ဘယ်တော့မှလက်နဲ့မချအောင်။ဒါဆိုလေမိတ်ဆွေရဲ့ဆန္ဒအတိုင်းလာရောရတော့မှာပေါ့ဒီနေ့ညတိုက်ပွဲမှာကျုံရှုံးခဲ့ရင်ရမ်ဘိုသွားလို့ရသွားနိုင်တယ်ခမရဘသူမှမတားစီရအောင်ကြိုက်သွားပြီစာပလင်းမင်းအောင်ဒါကြောင့်လည်းမြန်မာပြည်စုံတော့အဖွဲ့မှာစာပလင်းမင်းအောင်ရဲ့နာမည်တရားမှွေးနေအောင်ကျုံရှုံးခဲ့ရင်ဟော်ရီလက်နဲ့ဖက်ကိုခမရအရှိမထိုးပေးပြီးတော့လက်ထိတ်ခတ်ခံလိုက်မယ်စာပလင်းမင်းအောင်နဲ့ရမ်ဘိုရဲ့တိုက်ပွဲကိုလက်ပိုက်ကြည့်ရအောင်အခြားနေလည်းမရှိတော့ဘူးစာပလင်းမင်းအောင်ကိုတိမ်းမြှောက်ရှောင်ပေမဲ့ရမ်ဘိုကမြေပေါ်မကျမင်းနောက်တစ်ချက်ဆက်ကန်လာရစာပလင်းမင်းအောင်ရင်းရိုင်သွားလေစာပလင်းမင်းအောင်လူတယောက်ကိုမျက်စိတမိတ်အတွင်မှာရင်းရအောင်တိုက်ခိုက်နိုင်သူကရှားလာတယ်စာပလင်းမင်းအောင်လည်းခန္ဓာကိုယ်ဟန်ချက်ပြန်ထိန်ပြီးတော့ရမ်ဘိုရင်ဆိုင်လေရမ်ဘိုကပို့ပြီးတော့ပြင်းထန်တဲ့တိုက်ကွက်တွေနဲ့တိုက်ခိုက်တယ်စာပလင်းမင်းအောင်လည်းကာကွယ်တယ်စာပလင်းမင်းအောင်ရဲ့လင်းမြန်တဲ့ခြေကန်ချက်တစ်ချက်ကရမ်ဘိုရဲ့နံကြောင်ထိသွားပြီးတော့
ရင်းရိုင်လေလေရမ်ဘိုခြေကကြပြင်းထန်တာကြောင့်ရုပ်တရက်ပြန်မထနိုင်ထိုချိန်မှာစာပလင်မင်းအာဝရမ်ဘိုရဲ့အပေါ်ခွာရပြီးတော့လေကြောင့်နေရမ်ဘိုကိုပြန်ထနိုင်မှုလက်ကမ်းပေးလိုက်တယ်စာပလင်မင်းအာတိတ်တော်တက်ခါရပညာရှင်မယ်သူ့လူကြီးစားတယောက်ကတော့အနာယူနိုင်တဲ့သူဟာတိတ်ကြောက်ဆရာကောင်းတဲ့ပညာရှင်မယ်ဒါကြောင့်လည်းနမဲတဲ့တင်းကြီးနေအောင်သူခမရိုက်လက်မှာဖန်ခံရအောင်စီစီနဲ့နဲ့လက
ตัวยาเก่าเดียวว่าช่วงเจเจนั่นแหละเข้าในเนื้อสัวจงน่าเลยไปเลยขมยาทำแบบปิ้วสัวโยนเลยถ้าจะเอาเล็กแค่เสียมันรู้เปล่าตัวยาเก่าเนี่ยจะตีลีซ่าเลยทุนเอาแรมโบ้ขอลาเกลี่ยปิ้วรายหัวเจียวตัวปิ้วอาการที่แข็งงาปิ้วแรมโบ้ทุนนี่ยาอิสระสิเอแรมโบ้ยังแค่เนี่ยมาซาบลิมิเอาเลยดูอิสระไม่สุราจ้าอุปโอรุเนียวะเอ็งอุปยันลาเกจ่าเลยนอกจากนี้เอาเด็กขมา เดียกันแรมโบ้เอ็นซีซีอันเดียวข้อสามตัวเลยแต่บ้านแค่ใจขมาแรมโบ้เสียสุดชัดวิวสีแมนใจเลยตัวยาบัวนอกจากเงี้ยเสียสาวิวสีกาปะกงปิ้วปิ้วเลยแต่เนี่ยจะย้อมยามาเนี่ยเสียชีตะโกนแต่ทีเชียร์เซนอินอร์ตะควงล้อใจเสียงยังแต่เนี่ยแต่ทีเชียร์เซนอินอร์นามามีไม่เลี่ยนเลยวิเซนอินอร์ตะการสาวลู่แต่ยาร์ตัวอากูเล็บเสียงอยู่พับปิ้ว อีกเปล่าหนีเลยเส้นอีน้อยชิมาโร่มีปองอยู่ผู้ท้าบีมีปองนามาแล้วนักการลุงอายุก้าเอเยอโอตะเลสีเต่าหนีเลยเอ๊ะใช่ไหมเส้นอีน้อยตะการชิโอเนียงท้าเอาไว้เส้นได้ลุทิยาติดจะเสกชิงกาลายเนียงไว้ส่งไว้เดือดรัวชาวเนชิมีงวยอ๋อเอ๊ะเสด็จมีลงในจิชูลาบีอ๋อฉันก้าวเล่นยังจะจอดรอได้เดี๋ยวจอดกันลุปปะปะจอดคงชาไหลเดี๋ยวเนียงไว้ส่งไว้ลุวะ ฉันก็สั่งลูดังชิมาเยอะไปอ๋อลูดังเยอะเลยเป็นสิจอดเนี่ยไม่ไรเลยอ่ะลูดังจะเสียสตงยังมีอ๋อเลจาวาเลยทุนเอาอันนี้เอาไว้ส่งไว้ลูกอ่ะเอเยต้าเนี่ยลุงอายาหนาวยาวตัวเอเยต้ามาเดียวกันอันนี้เอาไว้ส่งไว้ลูกมันมีอะไรไม่ตุยลายอ่ะอันนี้เสือลูกที่ตลาดออกให้ไหลเดอันนี้เอาไว้ส่งไว้ลูกอ่ะข้าจะอันนี้เอาทุกข์ทุกปีอ๋อแต่ข้าไหลเลยอ่ะ ทุนเอาอันนี้เอาไว้ส่งไว้ลูกอ่ะจะก็มาอยู่เพื่อนมีเสียงอีนอร์เรียวเว้นตัวเลยไอ้สาวอ่ะอันนี้สักกลุ่มยังเนี่ยขามาอันนี้ชิดทางเนี่ยวิ่งเอาได้ใครเดอันนี้สักกูเชนว่าชาวเดมีอ่ะทุกทุกทุ่งเนี่ยพยายามไล่เดงั้นลูกอัตตาจะชาวมันตะโพอะไรด่ะไม่รู้ตีกันกันตัวเลยอันนี้สักกูเอาไปด้านลีกาได้จะเลยไอ้เฉยไหมลีกาว่านั่นลองอยู่ตั้งนานหรือเดียวพอลาบี เอากระเป๋าดูเลยถูกดูว่าอันนี้สักกลุ่มยังเนี่ยขามาที่เดินเลยเนี่ยตอนนั้นเนี่ยเชิงลายดีเลยตัวตัวทุ่มยังเนี่ยอันนี้สักก็แต่ที่อาจจะเนี่ยเขาใหญ่ลายเลยอ่ะลีก้าเอากูพิวเลจ่าด้วยอันนี้สักก็อ่ะพอได้ไอ้แค่ตะแคงชิมาตีเงี้ยสายไปอ่ะจะก้าวพ้นลายเดไอ้แค่เนี่ยมาแค่นั้นแหละก็ถึงอีกประมาณไอ้เปล่าเนี่ยแต่ที่เชิงเอาตัวลายอ่ะอันนี้สักก็แต่ที่เชิงเราจะมองเท้าเหนียวลายไปอ่ะ จู่ๆเห็นจีบีลูกจีดูยี่ยูบีแต่ที่อยู่ท่านเนี่ยทุ่งซาไลเดทำแม่ตัวยาตาแต่ที่ยาเยี่ยวว่าใส่มาตัวเบตัวยาเยี่ยวว่ามาสู้กันในแข่งซาไลยัยอันนี้จะตัวไม่มาตัวเจ้าใช่ไหมไรเดตัวยาเยี่ยวว่าตัววิสิจาลาบีอ๋อเชียงใหญ่ว่าเลยทุ่งเฉยไหมแต่ที่เช้ากระดิ่งว่าท่ายาลายไปแรมบูชินิตัวเองไม่ไปร้องมาตัวเองมาเจออันนี้ซะ อันนี้สักก็เอาเจ๊ไปแรมโบ้ไม่ชิดแล้วอุดรไปบ่ลูกไม่ชิดถึงไงยี่อยู่ไรเดทุ่งเฉยไหมตัวนั่งก็ลูดูเอี่ยยามยิ้มอยู่เลจีไรเลยอ่ะแค่เนี่ยเวลาเลยแต่ที่เช้ามีไรอ่ะตัวเลซ่าแค่ไรอ่ะบีอันนี้จะมีลงในวิวาตัวบีอ่ะเลจาวาเลยเดแต่ที่เช้าแรมโบ้หนาวเช้าแล้วลาบีไงตะโกไม่เกิดไรตาไปแรมโบ้ ไม่ยังไงตัดแต่แข่งจีสุเชมเอที่ว่ากบ้าบ้ามาไม่รู้จะเนื้อส่วนพามาสู่กงปีไหมกงปีไม่กว่าไงลาดช่อซองไม่อยากต้องอยากเดียวเดียวกูอยู่ไม่สวยนะมาทำไมยิ้มเอาคำนี้เตยเปียวยายอนี่บ้าละคำนี้ไม่อยากต้องอยากกูเลยไม่รู้จะเมาจู่รู้จะน่าลุ่นเลยยี่ไปคำนี้ตัดต่อสั่งลอยละจู่เตยเปียวยิ้มเงยหนีไปคำนี้ด้วยพาอันนี้มันไม่ใช่หัวส่วนจู่สาดียามอยู่เปียโนไหม
ใช่ไหมครับที่โลกมันอันนี้ซะไม่ใช่งาตัวไม่มีรู้หรอกว่ามิ้นเปลี่ยนใจเนี่ยเฉยเปลี่ยนมามิ้นตัวสู้รองเลยปีมาบ้าจะคู่แบบคดีตามใจเนี่ยมิ้นเอาไปรอมามาตัดผู้สวยคดีเลยลูกอ่ะอนาคตกูมันสู้ไปอ๋อถ้าจะเอาไปยาวมาจูบีก็คดีมาปีนายขมยาจะไหนนะแต่สิบพยายามมาสู้ตามหมดเว้ย อันนี้สักกับเจ้าไรเลยฮะแต่ที่ฉันทุกข์ทุกข์ทุกที่ทุกอย่างอยู่ไรเลยหรอเรื่องบัวแต่ที่ฉันไปไล่เด็กสู้ลงเว้ยช่วยงานทุกอยู่เว้ยซาดิมยาอยู่เปลี่ยนอะไรเลยเดี๋ยวมีมาในเซชีตลอดเงินฉันสิมากูยังเอาลมลูกกามีมาปีที่ฉันเสด็จมาแต่ตาเดียวเพียงมุดทางเลยตัวยาเสด็จบอกว่าสงตะกาลาเรียไม่สู้ปุ่นมีอะไรสิบเว้ยสิ่งนี้เป็นจริงพี่เด้ ครั้งบัวมาสูบบุหรี่มีเสียงมีเบียร์เปล่าเบียร์นะอินเดียเสียงมีเบียร์มาตั้งแต่เนี่ยไอ้ลูกตั้งแต่เนี่ยอังกฤษเสียงก็เกือบจะเสียงไม่ละออกมาในไทยอ่ะเกือบจะเสียงไม่ก็พงเบียร์มีตัวเนี่ยสิชุดที่ทำให้ใส่อ่ะมาล้าเสียงมีมาเลวอายุมูปูเป็นเนี่ยตัวต่อมาละลงสามยูชิสิทัดแต่ในตุ๊กชะตาจ้าเกือบจะเสียงนี่ก็ละมั้งครับเกือบจะเสียงไม่ก็ปีที่เจ้าเสียงก็อายาชีพชะตาจ้าตัวนี้เนี่ยเทียบเปลี่ยว อินเดียเปลี่ยวๆเลยไม่อยากเอาติ้งไปไหมลูกจงว่าเลยแต่ในสายน้องพม่าไอ้เปลี่ยวเนี่ยมาแล้วอาจจะมาเปลี่ยวใจมูจูไปเลยทุกคำมาไล่สื่อมือยาที่มันขนาดนั้นเนี่ยกับในสนิทกูยังเปลี่ยวมาทุกใจทุกเช้ามาเรื่องบุญเนี่ยสมมาว่าชุดที่ทำให้ใจมาซาตานเลยเช่นเพลียกับในสมัยก็ไม่มีอะไรยามมุมมันยังไงเรื่องบุญเนี่ยสมมาว่ามันจะไม่ทุเรียให้ก่อนเลย เราสู้กันกันแล้วพันหลายจ้าจ้ะที่เขาเนี่ยสู้อย่างป้องกันได้หรือไม่ฉันบุญเนี่ยสู้มาเลยกับในสมัยยามยามมุ่งชาลอนอ่ะตัวเองไม่ยอมมานานกันแต่เจ้ากับในสมัยก็แรงบุญเนี่ยสู้มาสุดแต่เท่ามันไม่มานานกันมุ่งเนี่ยแต่จ้าจึงแข็งแกร่งเลยเราสู้มาแล้วกูรู้เนี่ยสู้ยากแต่เดียวอุปเรียจ้าทางนั้นต้องได้จ้าแข็งมีอ่ะสุดแต่ก็ทุบไปจึงแข็งแกร่งแรงบัว ปีที่ฉันเสด็จมาเดียวอุปเรียสิ่งก่อนหน้าบีอ่ะซาดิยามิวเปลี่ยนอะไรมูซูโลต้องมีวันจำจีตัวต่อมาเปลี่ยวไปด่าจ้าเดี๋ยวมีมาในสกุลทว่าไรในสถิติมาแต่สถิติมาวันลบบีอ่ะมาเดียวมูยูวันพิชยามาตัวยังส่งตัวพี่ไปลุติมีอะไรแต่เจ้าตัวที่ฉันกูยังโน้ลูกกันไงล่ะทุกที่ได้ยินตัวคงแต่ตัวที่วิอ่ะเจ้าในเดียวยังยูยังสาทาบีอ่ะเชื่อสิสเลิกจันตัดเพี้ยใจ แต่ที่ฉันยังยิ้มผิดตัวมาคงผิดไปอ่ะแต่แข็งแกร่งแต่ที่ฉันยังมาเลยตัวเรามาอาจจะมาผิดใจมีอ่ะแต่ผิดใจแข็งแกร่งแล้วแต่ที่ฉันยังไม่อยากเดียวเลยอาจจะมาผิดใจมีอ่ะแต่ผิดแข็งแล้วน้องซองทุเรศาชีส่วนทับอยู่เสียสละจังจุดเลยนี่เสียสุดเลยจีซ่าลุตตาตมาแต่ที่ฉันตัดผิดบูเจนเนี่ยแฟนบัวอันนี้ใจอันเดียวในนิบีนะแต่ที่ฉันเสียเปลี่ยนกุญแจเนี่ย แฟนบัวแต่ที่ฉันเสียยาชีช่วยงานรีวิวอยู่ตัวเสียวมีเนี่ยดูทว่าลาเลยแต่ตอนอยู่จบพี่บีอ่ะต้องจ้างแล้วต้องคิดสักแค่นี่มันไม่มีมาจบพี่เลยตัวต่อแฟนบัวยังมีอยู่อย่าตอนนั้นวันนี้สมบัติตัวนี้อ่ะเขยมาด้วยแฟนบัวมีอยู่อย่าพี่จ้าต้องจ้างแล้วนี่มันไม่มีมาพี่จบบุ๋มพี่ไหนวันนี้สมบัติตัวนี้มีอยู่จีบี ยิ่งอยู่ยิ่งมิ้นจังอะไรตะเคียนมาช่วยยิ่งสิมันยังอีอะไรไม่ทันเลยจริงไหมมันเก่งเก่งนี่จ้ะนะมิ้นจังงานนี่รู้ไม่รู้ตะเคียนมาช่วยยิ่งสุราทุเรศมาอันลงจอเร่ยิ่งเสกุเสียมาเพลียเขยตัวลายมามิ้นอยู่ที่กาทาวีตัวลายเนี่ยตะเคียนมาช่วยยิ่งมิ้นอยู่เส้นเส้นยิ่งเสกุเป็นยาชนิดเพลียตะเคียนมาช่วยยิ่งพากันมีเกี่ยมาเลยยิ่งเสกุยามาจวนจิตุเรศเพลียเลย ตัวมันมีหนูยังตะเคียนมาพี่เต็นซ่าเขาอย่ามาตะเคียนมาช่วยยังพี่ตัวอะไรเอ๊ะตะเคียนมาช่วยยังอีอีอาชีมีสิทธิ์มาเรียตะคุเรียต่ออาทายาพี่เลยแฟนบุยมีเงียะตะเคียนมาช่วยยังมีเจนายอดเด็กเข้ามาเอ็งอาสูยงนี่บีแฟนบุยมีจีบัวร่างไล่มีสีนั่นแม่เนี่ยเล่นเช่าไรเด้ตะเคียนมาช่วยยังทุ่มยังกูดูตัวบีอ่ะพะลุเลยชิมยังอยู่ซีมีอารมณ์ละ ฮู้ป่ะเบี้ยเขยทัวร์ยังไม่สู้หรอมาพูดเผาหนีบีตู้มาวันยอกาดกูแข็งซานีบอกแม่ตู้ดีใจสุดท้ายต้องอยากเดินตีมาเลยจะมากูไปมายามเลยเจ้าขมยาจีมาไม่ได้จีแม่เนี่ยได้ยารอมาบอก
Xin ông bà tu à, chấm ăn mà trái quen biểu mày lục biểu luôn này. Khăn lá gì mà trái quen mày ấy, thì khi u tìm nhân này về sát đó mày. Nhân gì thì lại phá tan này mà này, tôi hết cảnh chấm áo. Nhân gì u tận nào rồi xin ông lấy khăn lá bì, thà mày chấm áo gì đi ở đâu mà mày chơi này nó, chấm áo tận nào đi lấy phiếu để xóa, xin tiếc em là. Tận nào tận là cả, nhà cả sẽ biến thành nhà giàu trai đi ở mà qua quen này mà u, đi xem mày mà giàu trai rồi à, tận nào mà biểu này, miêu cổ làm mà, trâu đảm bảo u. Tamae di lo kanya nyan yau jae re ma zu ma pao no zu ye a jin sa wei dao khamya kaung kaung ti ba de takhe ma shwe ye la ko tu ye myin yo thae lai le ye takhe ma shwe ye le nyin ji yo swae pi yo thwa khwa wa le ye thu nyin nya sa wo takhe ma shwe ye la ya sat ta hin ne sa taw ya le ye khamya ti ye ma ba lo a chin ni phyou ni ya le nyin pye ni ta wo twa pi yo nhưng mà bây giờ mà ai lù lù nề bà la, chả mà mấy chuyện đi đâu mà nhiều, bắt đầu chỉ mà le, nhiều tận nào lù đi đâu mà nề nề ái xin, chả mà thì mà anh em nhau, miêu bộ đặc biệt, lù này giống như mà xem bà rồi, miêu bộ lù này hàng sáu mươi tuổi mà le, chả mà rồi bốn mươi lăm nề là trái đấy, thu nào rainbow ấy sao bộ, từ lâu ấy là chuẩn bị khai mà xây dựng bề lề, từ khi mà chuyện à rainbow ấy khai này mới có. Nhìn nó ảo sạc áp yếu liếc. Rèn bùa ế chèn lô nà chá, tò wá wá tán nì liếc. Chí dù bíu bíu bíu, chú ế sạc bù chèn bí bào. Chú má tiêu thê thị chèn liá lù, bíu chú má bùa má, xào chá tiêu nè tê ế nè tù mè nè bí đá chá bí. Xuyên lù lù miu, tì lù khuôn yì miu bí rà nó. Bà bè bí bí, chú khí xe yàm ế chèn lì bí bí, khám nhá tò wá rô. Xuyên mè nà bí nè khí xe bù mè bí nà yù xoá mè tiêu là, xuyên yàm nè yà, nè xô. Tông yên lọt đỏ nài à ma, xin chim mãi lì mãi nia o ma mê. Rambua, tu kay nong ni toa cha, sếp ya toa liye. Taki ma chu ya, rambua mong tu ta cha, ekan yan ni toa toa liye. Rambu ape yo wai mê tami mãi, la bai mê mãi tia, bò bò la ra cha, tê ta di la liya, tru yu a chi, nami mê pi tao, tui la yare. Nami mê a, rambu chi vi, and the ape yo mê, di tu pio vi, pio kwe toa liye. Nam mi mẹ à, tôi đối với lòng nhé, cố quậy à, phi lý ấy. Đối với lòng suy lụy em nhà, nam mi mẹ u, nãy xe à phi, cố quậy dùng chỉ trái. Nam mi mẹ, phá cái nãy xe ấy là thằng à, đối với lòng à, tôi miêu nội sự dùng chỉ cố sao vậy à? Nam mi mẹ à, do thấy trong cổ bảo sĩ, tôi đo khen với lề mà, tôi cố lên nề thay nè, tôi mai sau bữa này đi đoạt, đối với lòng à, lấy ra xí xem bây giờ. Nam mi mẹ ở trong cái xăm xí bên này, tôi lì mới xí. Nam mi mẹ u, sau khi đào xí xem mà. Tông thấy chị phiêu hàng trâu đông bà má, mình nên sao tao bù bì ai? Nhớ sao rồi sao tao lên chị? Nam mi mẹ má thu ra để xoắn ít đấy, bài sai nè. Tụi má yêu má, mù khâu na chị chị à, sao tụi udu phao bì má? Chơi nào rồi anh ấy có chụp biểu mẹ, sao tập hiện chụp biểu khăn mẹ này nè? Nam mi mẹ học biểu chơi rồi à? Tụi má phải cái nãy xài thằng đó mà, bù biểu mẹ cái nè. Rèn bùa nam mi mẹ, em mới chào ít biểu anh ấy lên nô lại. Tôi ở em ở theo nam mi mẹ, phá lũ quần áo là lẽ. Rèn bộ ai khăn nhà thoát bị ở, từ lâu anh được cô lão mẹ mạo nề. Anh mạo đủ từ yếm lâu xa toa lại. Từ giờ được cô này tai mi toa lẽ. Rèn bộ này tai mi tụm mà, chân mi mà ai biểu nề, ta khi mà suy yếm mẹ phi lẽ. Xin, chớ mạo sinh quần xa nề mà là. Mi ba đi biểu nề lẽ, ngã xe đi mà anh đi được cô phi đồ mẹ thèn lụ. Anh đi hậu là, chớ mạo gì mà phá anh đi xịt lẽ. Thu chạy má, tụi má em nhìn chân này chỉ cao yếu bồng này mà, mí đầu chỉ không cần này thắt đầu đấy. Tất khi má chuyện nhà, mí đầu của chị bây giờ, nhìn chân này cũng chỉ đoạn. Rèn bộ lẹp thì mọc không thấp bây giờ, chỉ cần này gì bây giờ bồng này khắp bây giờ, cao yếu bồng yếu lao lì ấy. Tất khi má chuyện nhà, tụi má em nhìn yếu mí lô yếu khó sáng đoạn lì ấy. Cao yếu bồng yếu chạy mí nhìn đoạn khả mà. Thì lưu rì chứ má rù mí lao đại tuyên nạ bê. Cao yếu bồng mí lao bì yên, tự lông ít được áo cú mê. Nhìn yếu lưu rì bà tê lì mê. Bất đủ là chả lấy xóa, chả má tí ấy. Sinh yên tù rì bè bò, sinh yên lúc chả chả nè tù rì à, chả má xì mà sinh xì nì à, chả má hòa yô bì yô lúc chả nà. Sinh chào chả má tà xa gàn phía tòa rà, sinh yên cao quê bì à, chả má mà ăn đi xì nì bì. Bà, khám nhá chú hù yên tù lạc gàn nè cao quê bì nì à hậu là. Hậu tế, tì tà mà sinh yên lúc chả chả nè tù rì xì ấy xóa, chả má tí ấy. Yên nông à xin yên yếu xuyên tù rì à, xin tàu giá lên hộp phía bì bình nè khám à, hoài mì tì tà khai vụ chân xì giá à. Tì đẹp đi hông mì nhó lì mẹ giá ai trọa, xin yên yếu xì khá bì yọ, chấm á xì mà,
တရက်နေ့တဲခုနိုင်အောင်စီစဉ်ခဲ့တာပဲ။ဒါမဲ့ရှင်းရင်တို့ရာကျမအမြင့်ချောင်တော်မှာမိရှုကိုစူးစမ်းတည်တယ်။ကျုပ်ကိုလုံးချက်မှုစူးစမ်းတဲ့တို့ရာမောင်ကြီးကိုအဖွဲ့မလား။ကျုပ်ကိုအရှင်ရအသေးရလူချင်းတဲ့တို့ရာအိတ်ကောင်လေးပဲရှိတယ်။ကျမရဲ့မူလရွေချက်ကရှင်ကိုယ်တိုင်မသိပဲနဲ့ရှင်အန်ဒီရဲ့တော်ရရနေကဲတင်ခဲ့တာ။ရှင်ရန်သူလက်ကကောက်ွယ်ပေးရဆိုပြီးရှင်ကျေးဇူးတင်တာလဲကျမမလို့ချင်းဘူး။ကျမရဲ့စေတနာတန်ရှင်းပါတယ်။သာဆိုလဲခမရောက်ကျေးဇူးတင်ပါရဲ့ဗျ။ကျုပ်ရဲ့မြင်ကိုစိတ်ခတ်လိုက်တဲ့အတွက်ဝင်းသွားနေဆိုတော့ဘယ်တော့မှကျမကြီးကောင်းပါလဲ။ရှင်ကျမစီမံနေရတာတော်တော်ညင်းဝင်နေပုံပဲနော်။တိတ်ပြော့ခိချက်စင်နေဆိုရင်လဲရှင်လည်းဟာပဲသွားပါ။ကျမစီမံကိုပိုင်လေးရှိရဲ။ရှင်ယူသွားလေ။ညင်းစီကိုကျမစိတ်ကုထားပေးပါမယ်။တောင်ကြားလန့်နေညင်းနဲ့သွားလို့မဖြစ်ဘူးလား။ရှင်တို့အန်ရဲ့တိတ်များလို့ပြောတာ။ရှင်မှရန်သူတွေတိတ်များတယ်။ရှင်ရဒီဒေတာမှာမကောင်းသူပဲကောင်းသူကဲလို့လုပ်ခဲ့တယ်ဆိုတော့မကောင်းသူတွေကရှင်သိမ့်မုံခဲ့ကြတာကဲရှင်ပြန်ပြီးအနားယူပါတော့မနေ့ကျရင်ရှင်အတွက်လေးကိုပြမယ်ရမ်ဘိုကထိုညအိတ်ဆက်ဖို့ကြိုးစားပေးမယ်အဲ့လိုမပြောပဲမနေ့စောရိတ်ထပြီးတောင်ပေါ်ကအောက်ဖက်ရှိ69ကြီးရဲ့အခါမှာကလေးလေးတစ်စီးကတ်ထားတာကိုမြင်လာရတယ်ခဏအကြာမှာတခင်မရွှေရဲ့ကလေးဘော်ရမ်ဘိုရဲ့ပစ္စည်းတွေကိုကုညီတင်ဆောင်ပေးလေရဲ့ခမရဲ့ကျေးဇူးတွေကိုမမေ့ပါဘူးဗျာ။ရပါရဲ့ရှင်။ကျမတို့ကတလီရဲ့စီတခိရဲ့သွားတွေပဲလို့ပြောရင်ရုပ်တရက်ကြောက်တော့မှအချီချောသွားလေရာ။ရမ်ဘိုကသူမရဲ့ကိုခန္ဓာလေးကိုတိုင်းဖက်လိုက်တယ်။သူတို့နှစ်ယောက်ခဏညင်သက်နေပြီးမှတခင်မရွှေရင်ကရှက်ကိုရှက်ခံနဲ့ရမ်ဘိုရဲ့ရင်ခွင်ထဲကယုံထွက်ပြီးတော့ချီချောသွားတယ်။ကြောက်တော့မှမလဲကကန့်ကောက်နေ။ရှင်သွားတော့လေလို့ပြောရင်တောင်ပေါ်မသိမသာလှည့်ကြည့်လိုက်တယ်။သူကတောင်ပေါ်ရှိမှန်အောင်လက်သွားတဲ့နေရာတစ်ခုတတိပြုမိပြီးတော့သူမရင်ထဲမှာကျိနဲ့သွားလေတယ်။သူမတို့ကိုမှန်ဘလူးနဲ့ချောင်းကြည့်နေသူရှိတယ်။ရမ်ဘိုကလေဦးလောခတ်သွားပြီးသူမကိုလက်ပြနှုတ်ဆက်သွားတယ်။ရမ်ဘိုရဲ့လေထွက်ခွာသွားတဲ့အခါမှာသခင်မရွှေရင်ကမျက်စိတဆုံကြည့်ပြီးသွားပြီးအောင်တော့ရမ်ဘိုရေဘာပဲဖြစ်ဖြစ်ဒီဒေသလူတွေကရှင်နဲ့ကျမချစ်သူဖြစ်နေပြီလို့ယူဆသွားပြီးဒါကျမတကူတဲ့နေမိမတယောက်တော့အမြတ်ပဲရှင်ရှင်နဲ့ကျမပတ်သက်နေတဲ့ရင်ကျမကဘယ်သူမှလွယ်လွယ်ကူမစော်ကားရတော့ကျမတို့တော့ချီချော်လေးကြတဲ့အမူအရာလေးပဲရလိုက်တယ်ရှင်ရဲ့ရင်ခွင်ထဲမှာရှင်ခုံမှုကောင်းလိုက်တာရှင်လို့ဂျင်းနဲ့စွာပြောရင်တလုံးအိမ်ရှိရာတောင်ပေါ်ကိုပြန်လဲထွက်ခွာသွားလိမ့်တယ်တလုံးအိမ်ရှိရောက်တဲ့အခါမှာသူမရဲ့အုံခုံရောင်မြင်းကြီးကိုထုတ်ပြီးတော့တောင်ကြားလမ်းစီကိုစီးနှင်းသွားလိမ့်တယ်ထို့နောက်တောင်ကြားလမ်းတစ်ဆင့်မြင်းကြီးကိုတောင်ပေါ်လန့်ခက်ခက်ခဲစီးနှင်းခဲ့တယ်တောင်ပေါ်ရောက်တဲ့အခါမှာညင်းကြီးကိုခြေတန်လုံးထားပြီးအတန်ကြောက်စီးနေပြီးရတော့တောင်ပေါ်မြင်ခွင့်ရအောက်ကိုကြည့်လိုက်တဲ့အခါမှာကြောက်တုံးတတော်အကာအွယ်ပြုတ်ထားတဲ့တနက်ကန်လူ၃ယောက်ကိုမြင်လိုက်ရတယ်။ထိုသူတွေကရမ်ဘိုကိုလှုပ်ကြံတက်ဖြတ်မဲ့သူတွေဖြစ်လေတယ်။တခင်မရွှေရင်ကတောင်ပေါ်ရှိကြောက်တုံးတတော်ကိုသူမယူလာတဲ့တန်တူရင်နဲ့ကုတ်တပွဲအုံပြုတ်ပြီးတောင်အောက်ကိုတွန်းချလိုက်တယ်။ထိုကကြောက်တုံးရအရှိန်နဲ့တောင်အောက်ကိုလိမ့်ဆင်းသွားလေရ။ရမ်ဘိုလှုပ်ကြံမဲ့သူတွေကကျောက်တုံးအောက်မှာပြပြဝစ်သွားလေတယ်။တခင်မရွှေရင်ကထိုသူတို့ကြည့်ပြီးဟဟပပရီမော်ပြီး။ငါချစ်သူလုံးကြံကျင်တဲ့သူတွေမှတ်ကြော်လို့ကျုံးဝါလိုက်လေ။ရှမ်းဘူကရေလန်းခေးတိုင်းခေးဆက်ခဲ့ပြီးရင်တော့နေတော်ဝက်ရှိအခါမှာရွှေကျင်တဲ့အရက်တွေကိုရောက်လေတယ်။ကန်းနှဖူးမှာရွှေကျင်တဲ့လူတွေကိုတွေ့လာရတယ်။လေကိုကန်းကပ်ပြီးတော့ကုန်းလန်းခေးဆက်ဖို့အချိန်တန်တာကြောင့်လေကိုကန်းကိုကပ်ပြီးတော့ကုန်းလန်းနဲ့ခိတ်ဆက်ခဲ့တယ်။သူတို့ရွာကိုရောက်အောင်ခက်ခဲတဲ့ခိတ်တိုင်းသွားလာရတယ်။မြင့်ရည်ကအသေးခံအောင်အေးမြပြီးတော့ကြည်လင်တဲ့ရေထဲမှာရွှေငါးလေးကိုကုခတ်တာကိုမြင်လာရတယ်။နောက်တနေ့ခိတ်ကြောင်နေပြီးရင်တော့တောင်တထောင်မီတထောင်ကျော်ဖြတ်ရတယ်။နောက်ဆုံးတောင်ကိုကျော်ဖြတ်ပြီးတဲ့အခါမှာသူတို့ရွာကိုရောက်လာတယ်။ရွာနဲ့တဖြည်းဖြည်းနီးကပ်လာတဲ့အခါမှာရွာစည်းကိုမြင်ရတယ်။ရွာစည်းကိုမှဝဲနေခြင်းအထိတ်အမှတ်အလံလွင့်ထူထားတာကြောင့်မျက်မှောင်ကျုပ်လိုက်တယ်။ဝန်နဲ့ချင်းအထိတ်မှအလံလွင့်ထူခြင်းဟာရွာရဲ့အကြီးကြီးတရာကွယ်လွန်အနေဆရောက်ကြောင်ဖြစ်နိုင်တယ်။ရမ်ဘိုကခြေလန်းကျဲရွေနဲ့ရွာတကြီးရဲ့အင်းရှိရာကိုဝင်ခဲ့တယ်။ရွာမှာမိမိရဲ့ဆွေမျိုးချင်းချားဆိုတာမရှိတော့ဘဲမိတ်ဆွေအပေါင်းအသင်းတွေပဲရှိတော့တယ်။ရမ်ဘိုရဲ့မိဘတွေကလွန်ခဲ့တဲ့နှစ်များစွာကွယ်လွန်ခဲ့ပြီးရွာအကြီးကြီးအင်ရောက်တဲ့အခါမှာအကြီးကြီးကိုတက်ရှိတဲ့ရှာတွေ့ရကြောင်ရွာမှာဘာဖြစ်လို့လဲတကြီးရဲ့ဖရန်ဘိုမင်းပြန်လာပြီ哦
ငါတို့ရတော့ဒုက္ခဆင်းရဲနဲ့ကြုံတွေ့နေရပြီ။ဘယ်လိုဖြစ်တာလဲတကြီးရေပြောပါအောင်တရွာလုံးလည်းမျက်နှာမကောင်းပါလား။ဒီမှာရမ်ဘိုငါတို့ရရဲ့အဖိုးမဖြတ်နိုင်တဲ့ယေတနာလေးမရှိတော့ဘူးကွာ။ရမ်ဘိုကသူတို့ရရဲ့နတ်သမီးလို့တင်စားခေါ်ပေါ်တဲ့နတ်မိမယ်တည်ဆုံသွားကြအောင်တည်လိုက်ရတယ်။နတ်မိမယ်ကတူယူတာယူတည်ရမဟုတ်ဘူးလို့တည်ရတာကြောင့်ဘသူဒုက္ခပေးသွားတယ်လဲတကြီး။နမိမေကိုနမိစာတယောက်ကဒုက္ခပေးသွားတာအဲ့ဒီနမိစာအခြားသူတော့မဟုတ်ဘူးလွန်ခဲ့နှစ်ကမိရောကိုခေါ်လာတဲ့မင်းရဲ့တငယ်ချင်းပဲနမိမေကိုလှုပ်ကြံတက်ဖြတ်ပြီးတော့တစ်တော်တီဖန်တာတိုက်တဲ့ကရွှေရိုခိုးသွားပြီမိမိတို့ရွာရဲ့ရေတနာနမိမေကိုတက်ဖြတ်သွားသူမှာသူ့ရဲ့တငယ်ချင်းမောင်မောင်ဆိုပါလားမဆိုဘူးတင်းမရစစ်မြေပြန်ပြန်လာပြီးရဲ့နောက်မောင်မောင်ကိုရွာကိုအလေခေါ်ခဲ့တယ်မောင်မောင်နဲ့အတူတောင်ကြချမှာရေအတူတူဦးခတ်ခဲ့တယ်တော်ရဲဝင်ပြီးတော့အမန်းလိုက်ခဲ့တယ်မမောရွာတလေးထုံးစံတွေပုံသူတာအဖြစ်ပြောပြခဲ့တယ်။မိမိတရွာလောရွှေကျင်တဲ့အတက်ကိုကျွမ်းကျင်ပေါ်အမဲလိုက်ရမှာကျွမ်းကျင်ပုံတွေကိုပြောပြခဲ့တယ်။အဲ့ရွာမမောကမဆိုပိုတေးမီးယားစစ်မြေပြန်ပြန်လာပြီးစစ်တပ်ကလည်းထုတ်ပန်ခံရပြီးတော့အလို့အကံမရှိ။ရမ်ဘိုကစောမောကိုတငယ်ချင်းရင်းချလို့သဘောထားပြီးရွာရဲ့စက်တေးစာနမိမယ်အကြောင်းပြောပြခဲ့တယ်။နမိမယ်အတွက်တရွာလုံးကစုပြီးပေးရတဲ့တတော်တီဖန်တာတိုက်အကြောင်းလည်းဘုဒ္ဓတာအဖြစ်ပြောပြတယ်။နမိမေကရွာထိတ်တောင်ကုန်းပေါ်ရှိတတော်တီဆိုင်ခင်းတွေအလယ်မှာနေပြီးနမိမေရဲ့တင်းရှိမှာကျင်းနဲ့ပြုတ်လုထားတဲ့တတော်တီတံတန်းအိုးကြီးတစ်လုံးရှိရဲ။ထိုအိုးထဲမှာနမိမေအတွက်ရွာသူရွာသားတွေလူရန်ထားတဲ့ရွှေတူရွှေစားတွေရှိရဲ။ရွာသားတွေကရွှေကျင်းလို့ရတဲ့အခါမှာနမိမေအတွက်ရည်စူးပြီးတော့ရွှေတူရွှေစားတွေလူရန်တယ်။နမိမေကတတော်တီဖန်တာတိုက်ထဲရှိရွှေတူရွှေစားတွေကိုပေတော့အခါမှသုံးဆဲခြင်းမရှိဘဲနဲ့တဖြည်းဖြည်းများလာတယ်။အကူနမိမေကိုတက်ဖြတ်ပြီးရွှေတူရွှေစားတွေကိုခိုးယူသွားသူမှာသူ့ရဲ့တငယ်ချင်းမဆိုပိုတေးမီးယားစစ်ပြန်စောမောင်ဖြစ်ခဲ့တယ်။စောမောင်ရွာကိုအလဲရောက်ရှိလာတာကြောင့်ရွာတကြီးရဲ့အိမ်မှာတိတ်ခုစီခဲ့တယ်။မမောင်ကရမ်ဘိုတွေ့ကျင်တာကြောင့်ရွာကိုအလဲရောက်တယ်လို့ဆိုတယ်။ရွာမှာအခန်းသားနေထိုင်ပြီးတော့အမဲလိုက်ချင်းရေဦးချင်းတို့လှုပ်တယ်။နောက်ဆုံးအခွင့်အရေးတာတဲ့ညမှာတော့တောင်ပေါ်ရှိနမိမေစီကိုတွားပြီးအထမပြုတ်ချင်ပြီးတော့တက်ဖြတ်ခဲ့တယ်။ပြီးရင်တော့နမိမေရဲ့တက်တော်တိရတနာတိုက်ကိုခိုးယူသွားတယ်။ရမ်ဘိုကရွာတကြီးစီကအကြောင်းဆုံးကြားသိရတဲ့အခါမှာဒေါသတကြီးတောက်ခောက်ပြီးတော့လူရုံမှာမင်းပဲအရက်ပဲရောက်နေပါစေ။မရရအောင်ရှာပြီးတော့နမိမေအတွက်ခလစားချိမယ်။ထုံနောက်ရွာသူရွာသားဤဘက်ကိုလှည့်ပြီးရွာသူရွာသားတွေခင်ဗျာလူရုံမှာတယောက်ကိုရွာကိုခေါ်လာမိအတွက်ရွာရဲ့ယေတနာနဲ့မိမယ်ဆုံးရှုံးခဲ့ရတယ်။ဒီအတွက်ကျွန်တော်မှာအပြစ်ရှိပါတယ်။လူရုံမှာကလစားချစ်ပြီးရွာကိုပြန်လာပြီးရွာသူရွာသားတွေပြင်မဲ့အပြစ်ကိုကျွန်တော်ခံပါမယ်။နမိမယ်ရဲ့တတော်တီဖန်တာတိုက်တယ်ကိုကျွန်တော်ရဲ့ချွေးနဲ့သွေးနဲ့ရှာလာတဲ့ရွှေင်းကားပြတွေကိုအစားထိုးပြီးတော့ထည့်ပေးထားခဲ့ပါမယ်လို့ပြောပြီးတယောက်တထိန်ချမ်းစီကစူရုံဝဲအဖြစ်ရရှိခဲ့ရွှေင်းကားတွေကိုနမိမေယေဒနာတိုက်ဖြစ်တဲ့ကျေးတတော်ရေကိုအာလုံးနီးပါးထိန်လိုက်လေရေထုံနောက်ရွာအကြီးကဲနဲ့ရွာသားတွေနှုတ်ဆက်ပြီးတော့လူရုံမောင်ရှာဖွေဖို့ထွက်လာခဲ့လေရေရွာသူရွာသားတွေကရမ်ဘိုရဲ့အကြံစီအောင်မြင်စေဖို့စူးမိုကောင်တောင်းကြတယ်စောမောင်ရှာဖို့အောက်ပြေအောက်ရောက်ထွက်လာတယ်စောမောင်ကနမိမေဆရာရတဲ့ရွှေတူရွှေစားတွေကိုထုခွဲရောက်ချပြီးတော့ကျွဲဝချမ်းသာနေနိုင်တယ်ဒါကြောင့်ရှင်ကုံမြို့မှာရှာဖို့ဆုံးဖြတ်လိုက်တယ်ရန်ဘူရန်ကုန်မြို့ကိုရထားတန်ကားတန်နဲ့ခီးစက်ခဲလေးရယ်ရှင်ကုန်မြို့မှာအလုတ်အခန့်ရှာဖွေလေးရာကန်နာဘက်ကိုရောက်လာပြီးတော့ဖရားဘူကားတစီရှိမှာရက်တန်နေမိရယ်ဖရားဘူကားရဲ့ခေါင်းဆောင်လူရရန်ဘူတွေ့သွားပြီးတော့ဖရားဘူလိုက်ချင်လို့လားဖရားဘူနေနေတော့တာစားရတော့ရအောင်မပြေလဲပါဘူးဦးလေးရယ်ဒါကြောင့်အလုတ်ရမလားလို့လားကြည့်ရပါငါတို့ဖရားဘူဖွဲ့မှာစပယ်ယာအောင်ဘူးရှိတယ်ဒါပေမဲ့အောင်ဘူးကဘယ်တော့မှစိတ်မချရအောင်လိုက်တရမလိုက်တရအဲကြောင့်အောင်ဖို့ထုတ်ပြီးတော့မင်းကိုခန့်ကျင်တယ်လို့မလားကျွန်တော်အလုပ်ရဖို့အတွက်သူတပောက်ထုတ်ရမယ်ဆိုရင်တော့နေပါစီတော့ဦးလေးရယ်မင်းရဲ့စိတ်တက်ကိုတော့ကြိုက်သွားပြီအောင်ဖို့ထုတ်เสียမလို့ပါဘူးကွာသူကိုယ်တိုင်ဖျားဘူးကားစီကိုမလာတာမင်းစပယ်ယာအလုပ်ကိုလုပ်နိုင်ပါမလားကားနဲ့ပတ်သက်ပြီးတော့ကျွမ်းဝင်ရလားကျွန်တော်ကောင်းကောင်းမောင်းတတ်ပါတယ်ဖရန်ဘိုကဖျားဘူးအဖွဲကောင်းဆောင်လူရဲ့စိတ်တက်ကိုသဘောကျတာကြာဖျားဘူးကနဲ့လိုက်ပါလေတယ်။လန်ကီးမှာခီးတဲ့ရအတက်နိုင်စောစိတ်နှလုံးချမ်းမြေ့စေဖို့အကူအညီပေးတယ်။
ရန်ဘွားဥတ္တကောမှာကြားတဲ့အတိုင်းဖယားဘုခိတဲ့ရီကိုမိဘဆူမျိုးလို့သဘောထားလေရာခိတဲ့ရီရဲ့ရှင်နိခင်မေမိုခံရတယ်ဥတ္တကောရဲ့ချီးမွမ်းမှုလည်းခံရလေရန်ဘွားဖယားဘုကိုင်းနဲ့လိုက်ပါနေရကြမြမပြီးအနောက်အခမဲ့သွားလာဝင်ရတယ်မြမပြီးအနောက်သွားလာတဲ့ခါတိုင်းလူယုံမှာစုံးမောင်းတဲ့တဲ့ကိုစုံစမ်းလေရဲ့တိုးတော့ဘယ်ရက်ကိုရောက်နေလဲမသိမကြမီအချိန်အတွင်းမှာရန်ဘွားဖယားဘုဖွဲ့န
ဖျားဘူးဖွဲနဲ့လိုက်ပါရင်ပင်မလာတော့ကားနောက်မှာအင်္ဂါရင်နဲ့လိုက်ပါရမှာအင်္ဂါအတော်လေးတယ်အိမ်မထဲမှာရန်ဘူးလိုလိုက်ပါလာတယ်ဖျားဘူးကရညာဘာပင်ကြွကြွားပါပြီးတော့ချောက်ကြီးရဲ့ထိုးကြလို့မတက်ဖြစ်နေရခိတရီအားလုံးနဲ့ထိတ်တလန့်နဲ့ချောက်ကြီးရဲ့အောက်မှာနမိမေပေါ်ပေါက်လာပြီးကားကိုချောက်ထဲမကြတူမရဲ့လက်နဲ့စီတာထားတယ်ဖက်စကားရအောင်ဘယ်ကောင်းလာအောင်မယ်နမိမေတားစီမှုကြောင့
ကားရဲ့ညာဘက်ပင်ပောက်တာကိုတတိပြုမိရဲ့ကားရဲ့ဘင်ဖပီးရင်တော့ဝယ်လျှော့ရှိလုံနေပြီကားဘင်ကိုပြန်တက်ပြီးတက်ရှင်မင်းသားအကြောင်းညှင်းခုန်နေအောင်တတိရတယ်အဲ့လိုတတိရပြီးတော့ရန်ဘိုအထိတ်တလန့်ဖြစ်ပြီးဒရိုက်ဘာကိုကားအမြင်ရက်ခံလိုက်တယ်မင်းဘယ်လိုဖြစ်တာလဲရန်ဘိုရန်ဘိုကားဘွားခုန်ချပြီးကားရဲ့အရှိပင်ကိုတွားကြည့်ပြီးတော့မျိုးလုံးပြူသွားတယ် ကားရှိပင်ရဲ့ဝတ်ဥရီကိုတိတ်ချပြန်လဲတက်ဆင်ခြင်းမပြုတာကြောင့်ဝတ်ဥသုံးလုံးကျပြီးတော့တလုံးနဲ့ကျန်တော့တယ်တလုံးနဲ့ကျန်တဲ့ဝတ်ဥရီကပြုတ်လို့မတက်ဖြစ်နေလေတယ်သူတို့တက်မဲ့လင်မှာတောင်တက်လန်ဖြစ်ပြီးတော့လမ်းဘေးဝဲရင်ခြောက်ကြီးရှိရယ်ဘတ်စကိုင်းတောင်တက်လန်ကိုတက်ရင်ခြောက်ကြီးကိုကျင်းသိထိုးကြွားနိုင်တယ်ဒရိုက်ဘာကားရှိပင်ကိုကြည့်ပြီးတော့ထိတ်လန့်လွန်တော့ကြ
ตัวเองเนี่ยเองมาเนี่ยไอ้ตัวอะไรเองมาเท่านั้นไม่เหมายาวลาบีตัวลองเองมีหลังไม่จำที่ดีไปเกะกูพยายามบอกให้ชีเป็นเปลี่ยวไปชาวเทจ้าไม่เอี่ยมาเลยแต่ตาเสียใจนั่นไม่เหมาเองมาไม่ได้นั่นไม่เหมาเองมาเท่าไม่จำจ่าลายเอาไปอ่ะอันเดียเนี่ยปัตตาไปอ่ะที่ดีไปเนี่ยละทำมาไม่เอาใจใส่หมดเวลานั่นไม่เหมาไม่มีเศร้าเฉยละ นั่นไม่แม้นะปัตตาโลทูจามุชิเมลุจะเพียบยงจีไลจะเอาเฉดวยาเพียบบ่ไลแต่ข้าพยายามบอกกายาไม่รู้จะมีเวสสงสีพงจามเวมานี่เอเยนายายทูยังมาทำยังวิตรงเจนี่จ้าพงจามานี่ไม่เช่นเอเยนว่าพยายามบุพเพกังสาอุดะกงเลมบาชิเกอุดะกงยากุซาตุยตุรมามามาไม่ไปมามาว่าเช่นอะไรแล้วมาโกนยมีพูดถึงได้จะตารุจ้าวาบี ก้าวมาไล่ปลาไล่เมงคลีเรียมยาวใหญ่ทุ่มเมงมาเปลี่ยวเรียวเวยุโรเทนจิตุมหัวตาจ้ามาเมาหลังเปลี่ยวใจเวยุมาเมาว่าก้าวมาไล่ปลาไล่ชินซาซาเมงคลีเดียวกูปูเป็นลูราจ้าพยายามบุกเอาเสียงมาถ่ายพงจาวเอ็มอีสัตย์สิเรนบัวทุบปังเจมาทำยาเรียดเดียวจ้ารุยามไอปูตายตุ่ดเอาเวยุมาเมาว่าเรนบัวที่ก้าวมาเจ้าก้าวเลี้ยกูจะเล่นน้องคำยาเปลี่ยวใจมาดู ที่มามาพยายามบุกไปเหยื่อกูใส่ใจมาอย่างอารมณ์ดาวเองกว่าตัวงานเรื่องมีบ้าสมอยู่แล้วแต่พอถามเลยมาตลอดทำยังไงยาวไหลเป็นอะไรลงมาเลยจงเล่นด้วยตัวมาบ่อยๆมามาผ่านมาเลยไอ้แม่เท่าทุนนิยานนั้นไม่เหมายาวลาบีทำยังไงล่ะเนบีไปกูตัวขอบ้ามาอยู่เอลูกเบียกูแค่มุมจูซาบ้านเนี่ยพยายามบุกไอเดวิที่ก้าวเลยแม่ เรนโบว์เอ็มก็เล่นดูแลขามานั่นไม่แม้ฮะแต่ที่ไปตลอดทำยังไงอันแม่เก็บไว้ยาวสีลาล่ะทำมาบอกใส่สวยไปอยู่ไอ้เปล่าตัวเราทุ่งเส้นเอ็มก็มาตาล่ะเชื่อใจพี่ไปเลยดูตัวเขาไม่รู้ส่งพี่ไปอยู่อันนี้ต้องไปเลยทานเอาเมื่อเล่นเนี่ยตัวยาวแค่ไหนไปเลยทานเอาใจขามามีมีรูพยาบุพเพทำยังไงไม่รู้ทันยังไงจ้าจริงเนี่ยลายสั่งจะไปบุพเพเลยไปเลยดูยาเรนโบว์กูยิบไปบุไปเลยชุดเทปไปไล่เลย ชุดของพยาบุพเพทำยาได้แค่ไหนตัวนี้สั่งมาพบยาเจนแค่ยาเลยแรมโบ้ไปเลยดูคอยพงจาวินเนี่ยเอาเด็กขามาพยาบุพเพทำยาได้ในจังดุยลายเลยแต่จะแรมโบ้ขอไล่ไปเลยดูยาทำยาเร็วและยาเพนสีนั่งเลยแรมโบ้ทูเชนสับอยู่
Nami men a better day, a madu, yas or yogi gay. Nami meja, mean a carai, two jar a pisitico, a bien loca mammy do yae. Nami men a better be your, say soil alonaja, a madu ma be your, ten out him up sinny the lamati. The carle piao when a light basse, a mateo, nami may yaw lie. A ye dear jump, yobulara, piao puema, the dowsa you lunch on matine, to kayo lame. Ramu Gora, a yanni, Lanu Lare. The Downs are you, Gabo, Lanzo Matemo, where you mamma, the debilie. Dodo, where you mamma, Malinawe, the Downs are Lemiao, Gano Bayane, Code Rebby or Light Bazi. To the Downs are Lemia, look the Nuggles in a change up you, Payabu Poyo, Tanya Taidora. Ayo, my Ramboa, and these on you, Gabi Sitawania, Tanya Tai can be enough, where you mamma, Rambo, Sakamia Jare. Mew the downs are a gajo matinel, mad higher than it, papiro denale. Lura damnapi melu, amio, the downs are lemiao, nepuyama, piabujine solo, lens of demiale, minga luniama, say am alone. Digao ma menanga, but do a tagale soa, the diazama. Dozama, a tattoo out with your nene. Kuro, Maria should go piabugama, damnapi caesoa, jalu gaela, ta me and yampi mujame. ထိုကဘလာအကူပြီးတော့ဟွေယူမမမှာရမ်ဘိုတိုက်ခိုက်ရပြင်ညာရှင်မယ်မသိပဲနဲ့ထိုးကြိတ်ဖို့ဖိတ်ခေါ်လေတီမမမမင်းနှုတ်ပါသေးရဲ့မင်းငါရဲ့ပြန်ပဲမဟုတ်ဘူးအပြောမကြည့်နဲ့ကျုပ်လက်တီကိုမြည်ကြည့်အောင်ရမ်ဘိုလက်သေးနဲ့အားကုန်ထိုးလိုက်တယ်တီမမမမင်းလိုဝယ်ယူတယောက်ကိုငါအနေနဲ့ထိုးကြိတ်ဆရာတော့မလို့ဟောရရဲ့လက်ညှိုးလေးကိုကြည့်လက်ညှိုးလေးနဲ့မင်းရဲ့ညာလက်တံအကြောလ
ောင်မောင်ထလိုက်တယ်လို့တွန်းခါပြီးအမလေးလို့អော်ပြီးနောက်ကိုပက်လက်လန်းသွားတယ်ရမ်ဘိုဝယူမမအောင်တိုက်ခိုက်ဆံမလို့တော့ပဲကြောခိုင်ထွက်ခွာလာခဲ့တယ်မောင်မောင်ထုတ်ချင်းစားပြီးတော့ရမ်ဘိုကိုစင်ခေါ်လို့မလုပ်တော့ပဲနဲ့ထိတ်လက်တုံလို့သွားတယ်ရမ်ဘိုကရွှေတကုံဖျားပွဲမှာလောက်ကရင်ဖျားဖို့ဖွဲ့ဥတကုံရင်ခေါင်းဆောင်ခြင်းမရှိတော့ပဲဝယူမမကဥဆောင်လာချာဖျားဖို့ဖွဲ့နဲ့မဲ့တဲ့တဲ့လဲမိမ့်လာတယ်ဒီနေ့ရမ်ဘိုထူကြတဲ့အိမ်မက်ကိုမက်လီရယ်အိမ်မက်ကကြောင်မဖွဲ့ကောင်းတော့အလွန်ထိုက်လန့်တုံလုံးမိတယ်ရမ်ဘိုတို့ရဲ့ရွှေတကုံဖျားဖို့ကအရာအတူတရာနဲ့တဲ့၆ကြီးတွေကိုထိုးချသွားလိမ့်တယ်အိမ်မက်ကလန့်နူးလာတဲ့အခါမှာတကူလုံးလဲစိုးကြီးတွေပြန်နေမိတယ်ဒရိုက်ဘာဦးလူဘိုးစီကိုတွားပြီးတော့ကားကိုခယူးဆိုင်မှာမို့တတိပီးတယ်ဒီမှာရမ်ဘိုလူပေါ်ရဲ့ကားမောင်းတတန်မှာလေတစ်ခါမှမတော်တဆမှုလေတောင်မဖြစ်ဘူးပူစမ်းပါနဲ့ကားမောင်းလာတဲ့တတန်ကအနှစ်30ကျော်နေပြီရမ်ဘိုသူ့ရဲ့အိမ်မက်ကိုမျက်လုံးနဲ့မြင်ရမျိုးစိုးရိမ်နေတယ်ထိုအိမ်မက်ရဲ့ထူးခြားချက်မှာအိမ်မက်ထဲမှာနှမိမယ်ကိုမတွေးပြစ်တာပဲအရင်အိမ်မက်ထဲမှာနှမိမယ်ကနေရာတစ်ခုကပါဝင်လေးရှိတယ်ရမ်ဘိုထိုအိမ်မက်ကြောင့်ဖျားဖို့ခရီးစဉ်နဲ့လိုက်ပါလို့ခြင်းမရှိတော့ပဲဥဒကုံစီကိုသွားပြီးတော့အလုကထွက်လို့ကြောင်းပြောလိရဲ့ဥတကောကအလုကမထွက်ပါနဲ့ကွာဖះဘူးကောက်မှာမပြောရင်ဖះဆောက်အောင်ရတဲ့အလုံမဝင်လို့ဒီလုကကုတူလဲရတယ်မင်းလိုမြမပြေအနှံ့ရှောက်သွားခြင်းနဲ့သူနဲ့လဲကြိုက်တယ်အဲ့လိုနဲ့မြမပြေအနှံ့ဖះဆောက်အောင်လှဲ့လဲရောက်ချအလုကိုလှုပ်ရလိရဲ့ဆရာတော်ရဲ့ဩဝါဒတွေ950နိဘတ်တော်တွေပရိတ်တော်တွေအစရှိစာအုပ်တွေကိုဥတကုံပိုင်ဆိုင်နဲ့ချစ်ကားကြီးပေါ်တင်ပြီးတော့လိုက်လံရောင်းချလိုက်တယ်။လူစီကားတဲ့ဈေးနဲ့ဖရားတွေမှာအွန်လိုင်းတစ်ခုနဲ့ကြော်ညာပြီးတော့ရောင်းချလိုက်တယ်။တရားစာအုပ်တွေရောင်းဝယ်အလုပ်ကိုလက်ခံပြီးတော့တလအကြမှာကျောင်းမဖွဲ့ကောင်းတဲ့တည်င်းစိုးတစ်ခုကြားသိလိုက်ရတယ်။ရွှေတကုံဖရားဘူးကားကြီး၆ထဲကိုထိုးကြပါတယ်တည်င်းမယ်။ကားပေါ်မှာလိုက်ပါလာတဲ့ခရီးသည်တွေကများစွာတည်ဆုံပြီး driver ဦးလူပေါ်နဲ့ဖွေယူမမောင်လည်းတည်ဆုံသူစီရင်မှာပါရှိသွားလိမ့်တယ်။ Rambo ကသူ့ရဲ့အိမ်မက်ကိုအန်အောလောင်မှန်နေတဲ့အတွက်မယုံကြည်နိုင်တော့ကောင်းအောင်ဖြစ်မိလိမ့်တယ်။ဒီနေ့ Rambo ကရွှေတကုံဖျားဆောင်တဲ့မှာဖျားဆောက်အုပ်တွေရောက်ရင်ခြေကားတစ်စီကိုမောင်းနှင်သွားတော့စောမောင်မမျော်လင့်ပဲတွေ့လိုက်ရတယ်။စောမောင်မောင်းသွားတဲ့ခြေကားနံပါတ်ကိုမှတ်ထားလိုက်တယ်။ Rambo ထိုနေ့မှာဥတကုံစီကိုတွားပြီးတော့အလုကထွက်လို့ကြောင်းပြောလိုက်ရာအလုထွက်ခွင့်ပြုလိုက်ရဲ့။ရမ်ဘိုကားနံပါတ်ကိုစုံစမ်းလျာကန်တော်လေးဘက်ရှိပိုင်းလုံးမှာမက်ခင်ကြီးရဲ့ချစ်ကားဖြစ်ကြောင်းသိလိုက်ရတယ်။ရမ်ဘိုတက္ကစီတစ်စီးကိုငှားပြီးတော့မောင်းလျက်မက်ခင်ကြီးနေထိုင်သွားလာပုံအကဲခက်လျာအင်းစိတ်ခဝဲချက်မှာနေထိုင်တဲ့
လူယုံမှာစောမောင်စီကိုတွာလာကြောင်သိရတယ်။ရမ်ဘိုကစောမောင်ရဲ့အိမ်ကိုသိပြီးအခါမှာသူရဲ့ကလစားချီတက်ခတ်မဲ့နေလန်ကိုစဉ်းစားဆင်ခြင်လေရဲ့။စောမောင်ကစနေနေ့ညတိုင်းမခင်ကြီးနဲ့ညစာစားပြီးတော့ပျော်ပါလိမ့်ရှိရဲ့။စောမောင်ကမခင်ကြီးနဲ့ညစာစားမဲ့ညမှာကလစားချီဖို့ကြံစီရဲ့။တိုးတော်ထိုးရပိုင်းမှာမိမိငားရထားတဲ့တက္ကစီမရှိတော့တာကြောင့်စောမောင်နောက်ရောက်ခံလိုက်ဖို့ခက်ခဲပါလေတယ်။စောမောင်ကိုတာအိုလူမျိုးရဲ့ရိုးရထန်တိုင်းအတိုင်းကလစားချီတက်ခိုက်ဖို့ဆုံးဖြတ်လိုက်တယ်။တာအိုဒနာအီကစောမောင်ကိုလက်စားချီချီမပြုမိမှာတတော်တီတချံကိုစားတော့ရတယ်။ပြီးရနောက်စောမောင်သိဆုံးသွားရင်နမိမေရဲ့ကိုစားတတော်တီတချံကိုစောမောင်ရဲ့ကိုခန္ဓာပေါ်တင်ပြီးတမလွန်ဘဝမှာကောင်းရမွန်ရရဆူတောက်ပေးရမယ်။ရမ်ဘိုစနေနေ့ညမရောက်မီမိမိရဲ့စိတ်တွေအလွန်လှုပ်ရှားနေကြအောင်တတိပြုမိတယ်ရမ်ဘိုဥတကုံစရထွက်ခွာလာပြီးရနဖိုးစိန်လက်ရှိတိုက်ပြက်ကြီးတစ်လုံးမှာညဘက်အိပ်ဆက်လေးရှိရယ်စောမောင်လက်စားကြည့်ကြည့်မပြုမိမှာငါရဲ့အလိုမှာထူးဆန်းတဲ့အိမ်မက်တွေမှတ်လေထိုအိမ်မက်ထဲကိုနမိမေရောက်လာပြီးရှင်ကျမအတွက်လက်စားကြည့်ကြည့်မလုပ်ပါနဲ့တကယ်တော့ကျမဘဝအဆုံးသက်ချိန်တန်လို့အဆုံးသက်သွားတာကျမကိုအဆုံးသတ်ဖို့ကျမရဲ့ရန်သူလည်းမတက်နိုင်ပါဘူး။ဘာပေါ်မှာရှိရဲ့ဘာတူမဆိုး။တက်သူလည်းမရှိ၊တေသူလည်းမရှိပါဘူး။ကျမအတွက်လက်စားမချိပါနဲ့။ရှင်အတွက်အန္တရာယ်ရှိတယ်။လူရုံးမှာစောမောင်မှာအပြစ်ရှိတယ်။စောမောင်ရွာကိုခေါ်လာတော့ကျုံမှာလည်းအပြစ်ရှိတယ်။မမိမယ်ကျုပ်ကိုမတားပါနဲ့။ရွာသူရွာသားတွေလည်းကတိပေးခဲ့ပြီးပါပြီ။မမိမယ်အခုဦးရီချာပြက်ကွယ်သွားပြီးတော့အိမ်မမက်ရနေလန့်နိုးလာတယ်။ရမ်ဘိုစနေနေ့ရောက်တဲ့အခါမှာကန်တော်ကြီးဆောင်ကိုသွားဆောက်လေတယ်။မခင်ကြီးကစောမောင်နဲ့ပျော်မျိုးပြီးထိုလန်းကနေကန်တော်လေးအိမ်ကိုကားမောင်းလေးရှိကြောင်သိထားလေတယ်။ရမ်ဘိုမခင်ကြီးကရောက်လာတဲ့အခါမှာရုတ်တရက်လမ်းပေါ်ပြေးထွက်ပြီးတော့ကားနဲ့တိုက်မိရန်ဆောင်တယ်။မခင်ကြီးကကားပေါ်စိုးရင်တကြီးဆင်းလာပြီးတော့ရမ်ဘိုပြေးပွေလိုက်တယ်။ရမ်ဘိုကမခင်ကြီးရဲ့လက်ပင်ကမိချုံနှိပ်လိုက်လေရ။မခင်ကြီးမိမျောသွားလေရဲ့။အိမ်နာမခင်ကြီးရဲ့ကားကိုယူပြီးတော့အင်းစိတ်ခဝဲချင်အောင်မောင်းနေလာတယ်။စောမောင်ရဲ့ခြံရှိရောက်တဲ့အခါမှာကားဟွန်းတိလိုက်တာကြောင့်အပေါ်တက်မှာအရက်တောင်နေစောမောင်ကမခင်ကြီးပြန်ရောက်လာကြောင်တိလိုက်ပြီးတော့ပျော်ရွှင်သွားလေတယ်။ဖရန်ဘိုကကားမဝင်ပြီးတော့အိမ်ပေါ်အိမ်သူတွေရဲ့တက်လာတယ်။စောမောင်ရဲ့အိမ်မှာသူတယောက်ပဲနေထိုင်ကြောင်တိလိုက်ရတယ်။စောမောင်ကတော့မခင်ကြီးမှတ်ပြီးတော့အချစ်ရေမင်းဒီနေ့ကိုနဲ့နေလို့မကြည်နဲ့သေးဦးနဲ့တူရယ်တညာလုံးအေးအေးဆေးဆေးနေတာပေါ့ဖရန်ဘိုကစောမောင်ရှိမှရက်လိုက်ပြီးတော့ဟိတ်ကောင်လူယုံမှာဟော်ရီတက်တော်သူတေးချာကြည့်စမ်းဖရန်ဘိုမင်းလိုက်လာပြီတော့ငါ့ဘောမှာမဆိုးပိုတေးမရပြန်လာကြရယ်ဒါအလုံးမှအဆင်မပြေဘူးကွာအခက်ခဲတွေပဲဒါကြောင့်ဒီလိုလုပ်လိုက်တာကွာရွှေရီတော့မရှိတော့ဘူးရောင်းမင်းကတုံးလို့ဖြုတ်လို့ကော်မီဟော်ရီအိမ်ကိုလည်းဝဲလိုက်ရတယ်မင်းလိုချင်တော့ငါအသက်ပဲရတော့မယ်။ငါလိုချင်တာလည်းမင်းရဲ့အသက်ပဲ။မင်းအသက်ကိုငါမယူလို့မရအောင်။မောင်မောင်ထိုင်ရဝန်းကနေထပြီးတော့ရမ်ဘိုဝင်ရောက်တိုက်ခိုက်တယ်။ရမ်ဘိုလည်းထောက်သိမ့်ပြီးတော့ပြန်လဲခုခံတယ်။ရမ်ဘိုစောမောင်ရဲ့နောက်တိုးကပ်ပြီးတော့ရင်ဝါကိုထိုးချလိုက်တယ်။စောမောင်တစ်ချက်ထဲနဲ့အသက်ထွက်သွားတယ်။ရမ်ဘိုကစောမောင်ရဲ့ကိုယ်ခန္ဓာကိုရှုံရှားစွာကြည့်ပြီးတက်တော်ဒီတချံကိုအရှိရှိစပွဲပေါ်မှာတင်ပြီးနမိမယ်ကိုတိုက်တယ်ပြီခမရဲ့ဝိညာဉ်ကကောင်းကင်ဘဝနဲ့ကြည်ပြီးကောင်းကြီးပြေးနေမှာပါနမိမယ်ကျုပ်တော်ဝင်ကြည်ပြီးတငယ်ချင်းစောမှာမင်းလည်းကောင်းရမွန်ရဘဝကိုရောက်ပါစေအိမ်ဘဝပြန်ဆင်းပြီးတော့နေရာမှာချိတ်ထားတဲ့မဆိုးဘူးတေးမီယာစစ်ထွက်မဲ့သူတွေစူပေါင်းရိုက်ထားတဲ့တပ်ပေါ်ကိုမြင်တွေ့လိုက်တယ်တပ်ပေါ်ရဲ့ထောင်ပတ်ခြားစားထားတဲ့နေရာမှာသူ့ရဲ့မျက်နှာကိုမြင်လိုက်ရတယ်ရမ်ဘိုသူ့ရဲ့ပုံကိုပလိတ်တွေမြင်ပြီးတယ်လို့စားရမှာဆိုတာကြောင့်ဓပုံတောက်စွန်ကမတိမတာဆုပ်ဖြဲလိုက်တယ်။ဓပုံအပိုင်းစားလေးကိုလည်းအခန်းထောက်ကိုလွတ်ပစ်လိုက်လေရယ်။ပြီးတော့စိတ်လက်ပေါ်ပါစွာနဲ့စောမောင်ရဲ့အိမ်ရနေထွက်လာတယ်။ရမ်ဘိုကမခင်ကြီးစီရယူလာတဲ့ကားကိုဆုံးပစ်ပြီးတော့ကိုက်ပြက်ကြီးစီကိုပြန်လာတယ်။တရင်စားတွေဝယ်ပြီးတော့ဖတ်လေရာစောမောင်တေးဆုံးတာနဲ့ပတ်သက်ပြီးတော့အမျိုးမျိုးထင်ကျေးပေးကြအောင်တွေ့ရတယ်။ဒီနေ့ရမ်ဘိုကတောက်အိုလူမျိုးတွေမိတ်ဆွေစာပွဲပြုလုပ်မယ်ဆိုတဲ့တဲ့ကို channel တစ်စောင်မှာဖတ်ရှုရတယ်။ Rainbow ကတောက်အိုလူမျိုးတယောက်ဖြစ်တာကြောင့်လိမ့်စာအတိုင်းသွားတွေးဆောင်လေရ။စံကြောက်ဘက်ရှိအိမ်တစ်လုံးမှာတောက်အိုလူမျိုးအဖိုးကြီးတယောက်ကိုတွေးလိုက်ရတယ်။ထိုအိမ်မှာတောက်အိုလူမျိုးအချို့စုယုံပြီးတော့
นี่สิดาวแทนนายพิจารณาก็กลับไปเลยสิจังตีลายอะไรเรื่องบุญนั่นไม่เหมือนด้วยไม่มีสงสารพิโรไลดาวช่วยยาแทนนายปมเนี่ยมาแทนติงลูเร่ถ้าจะเอาช่วยยาพิจารณาก็ฟังเอากลับไปเลยจังพิโรไลดาวอภัยยาไม่ไหนสิเรื่องบุญไม่ไหนพี่อ๋อที่การนั่นสิตีเนี่ยมาเที่ยวสาวไม่สุราจ้าวันนี้วันดาพิมีเลยมีอะไรสิบว่ามาเลยนั่นไม่เหมือนด้วยนั่นไม่สาวตับพิโร นั่นสิที่บ่าวเชื่อชื่อเลยมาหูละแฟนบุ๋มไม่สงสารไปพี่โลแม่นี่มะนั่นสิที่พี่เตียวสามอ่ะเต็มเพียงนี่เลยไม่สงสารไปพี่โลยากันน้อยกันนิดเดียวเด็กขามามีอย่างสองนิดท้องท้าพี่อ่ะลาป้าสาวเป็นเส้นตาเจ้าดูแลยาเลยนั่นสิที่พี่ยินดีเด็กขามาเตียวสามมาพี่ตาเจ้าสักคนเอาสิทายสาวเนี่ยยังลงในลิ้นกันลาพี่อ่ะไม่กันเนี่ยไอพี่ตัวเลยแฟนบุ๋มไอพี่ตัวเส้นมาตัวยังไม่เที่ยว นั่นไม่แม่ยาวลาไปอ่ะฉันจะมาตัดที่ปีกันแล้วมาเข้าจะมาสกาวเลยน้ำไม่ทำฉันยังดูเลยป่วยกันแล้วยาวหนิฉันมีอาการปีบีอ่ะแฟนผมเอ็มก็เนี่ยแหละนู่นล่ะทุกสัปดาห์เอ็มจะเสียเสียงว่ากันแล้วก็หลับจีไรเลยอ่ะป่วยกันแล้วมาเอ็มใส่เสียงที่ส่งดาวด้วยเช้าหนีเช้าดูไรอ่ะเลยแต่จ้ากันในที่จะยังส่งมีนักเวชีมาอยู่ดูกาวเวียวีอ่ะเพียงทัดอะไร แกน้อยเอ็มยังเด็กขามาเช้าท้าลงเดือดสิวขณะกระดังงาบีอ่ะทว่าได้เช้าท้าลงนอกกะคลีเดียวคู่ด้วยวิไลบาลาเราหรอไม่ใช่มีแฟนบุ๊คผู้สิงเลยสิเอ็มจะจีเอาเด็กขามาส่งดาวดูทับยานในนาจ้าจีนั่นมีเอแฟนบุ๊คขณะจ้ารอใจเพียดเดียมาไอเพียวตัวลีเอไอมาเที่ยวนั่นมีไม่ยาวลาบีใช่ไหมอันนี้เรื่องวันนี้เรามาไอสันนั่นนี่ใช่ยังดูดีเชียก็เปลี่ยวไล่ลาบีทีนี้เนี่ยเอ็มยังส่งพี่บีอ่ะ แฟนบุ๊คเอ็มก็เล่นโนบิโอไต่เพื่อจีมาเพียงหนึ่งรายท้องไล่เดชเชนดูอยู่กันดีดีจังมาทับยัยเขยมาละแฟนบุ๊คนั่นไม่เหมือนสกาวไม่ยอมจีรอเบ่ไต่เพื่อจีมาเช่นเช่นนี่ถูกเช่นมาผู้สิงเล่นเอวก็ได้สิใส่หลายแต่จ้าหลายยัยก้าวว่าลูซินเนี่ยแต่งเล่นจ้าหลายยัยส่งดาวด้วยเชียก้าวมีตัวบีแฟนบุ๊คนั่นไม่เหมือนสกาวไม่ยอมจีรอเบ่นอกจากจีสวยยามีเอ ตัวฉันเอาเพื่อเปล่ากับตัววีผู้สิ่งเหล่านี้ยาวตัวเลยพี่ก็แค่น้อยไปกว่าพี่เกลี่ยขณะจ้ารอก็ได้สิฉันเป็นส่วนมากเลยล่ะวีก้าวลุดเดียวเสียมีแรมโบ้ตั้งแต่เนี่ยเชื่อมีพี่ว่าเนี่ยเราแรมโบ้ไม่รู้ตัวเปล่าตัวยังกังส่วนนั่งมาสูบบุหรี่เชื่อว่าวงยังใส่เนี่ยจงนั่นไม่อ่ะเอ็งเสียเสียดีอ่ะซาบเลยไม่เอามาจงมาพี่จะมาซาบเลยไม่เอาจงกูนั่นไม่เมียพี่ขันลูกอ่ะ ที่มาซาบเลยไม่เอาจู่ๆดาวลุ่มยุ่ยทะเลทองแสนจะคุ้มใช่ไหมไอ้ร่ารอเลยยังจะได้ใครลงมาโชว์ไหมเพราะว่ามันเล่นไม่เช้าแฟนบอกว่าไม่มีอยู่นั่นลองยืนเชื่อมีเพื่อนสิซาบเลยไม่เอาเลยยังอยู่สันติจีเจเน่ถ้าจะสังกอไล่ดาบเฉลี่ยตัวซาบเลยไม่เอาว่าแฟนบอกว่าสังกอมูลละแค่มีอันไหนยังเอ็งที่มีอาทักขวาว่าไหนจะเปลี่ยนเลยเปลี่ยวสูเกเร ซาบเลยไม่เอาหรอกสงสารเดียวกูไม่มีลูกตัวยังก็เสียดีแต่ยาวค่ะเลือดกูนายเนี่ยตัวตัวเลือดตัวใจป่วยมาหรอช่วงที่ช่วงแก่ยาเลยซาบเลยไม่เอาเอ๋ยเพียงท่านเนี่ยชิคกี้พายจะมาท่านายไหมเชียงใหญ่เลยแก่เลยแฟนบุ๋มมีประวัติจะส่งเงาเยาว์ในเจ้าชีสามีไรเด้นั่นไม่เหมือนสกาวอยู่เลยน่าเรียมาใจเอาในเกย์หรอเลยแฟนบุ๋มลูกตั้งมือพี่ป่วยมาเนี่ยเนี่ยตัวเต็มชีอาเดจ้า กูรังเวงขัดใจไปท่าเดจ้าเจ้าโฉนอ่ะเท่าท่านยาตาต่ออาเพียงทำดังคนนั้นเนี่ยเป๋อเปียดแดนชาแม่เคลียร์มีตัวเป็นพิเศษแฟนบุญยายเนี่ยมาจีน่าอายาหนีมีเอ๋ลุยงมาโซมาอ๋อคลาซาชินายนาจ้ามีเอต้าเวนเว่จีบงตัวตลกแค้นซาใหญ่มาจามีจ้าอุปยามีเปียวันขันมุปิโลยามเอลูเล่ส่งเพียร์ท่าเลยทุกค่ะตัวยายเนี่ยมา เวลาเห็นลิมพิตาลูกแค่สานี่ยัยอย่าอ้าลงปีส่งตัวลีบีทีนี้มาเต้นสเปดตัวเร่ซาบเลยไม่เอาเนี่ยตัวตัวที่ปมยิ้มสวยสเลนเลี้ยวน่าเสียนไปจ่ายปริตาอ้าลงชีสุดมาเร่ปริตาดูอ้าลงไหมมิงลาชีนี่ยังลิบชิบาดิเช่น